ဒီနေ့25ရက်လေလ2010ခုဩစတြေးလျနိုင်ငံစီဒနီမြို့ပါရမီဓမ္မရိပ်သာ၌ဟောကြားအပ်သောပါရမီဆယ်ပါးတရားတော်များတို့တရားတော်များကိုမဟောကြားမနာကြမီမြတ်စွာဘုရားရှင်အားနမောတတ္တ၃ချိန်ဖြင့်ညီညာဖျားဖျားကြောကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနေရာတုန်းကပါရမီနဲ့ပတ်သက်ပြီးတော့ပါရမီရှိရင်စီလုံးညီညွတ်မှုရှိတယ်ဆိုတဲ့အကြောင်းပြောပြပါရစေ။ပါရမီရှိတဲ့ပုဂ္ဂိုလ်များရှိတဲ့နေရာမျိုးမှာအလုံးဟာညီညီညာညာစုစုဝေဝေရှိကြတယ်။ပါရမီမရှိတဲ့ပုဂ္ဂိုလ်များရှိတဲ့နေရာကြတော့အလုံးကွဲပြားခြားနားကြတယ်ဆိုတဲ့အကြောင်းပြောခဲ့ပြီ။ဒီနေ့အဲဒီပါရမီအကြောင်းကိုမပြောခင်အခုဆိုရင်မြန်မာပြည်မှာကြံကြနေပြီ။ဒါမဲ့တရနေ့ရဆိုရင်နှစ်တကူးပါတော့မယ်2382ခုနှစ်ကိုကူးတော့မှာဖြစ်တယ်။အဲလိုမြန်မာပြည်မှာနှစ်တကူးမှာဖြစ်တဲ့အတိုင်းဒီနိုင်ငံကလည်းမြန်မာနှစ်တကူးကိုအကြောင်းပြုပြီးဒီလူကနေအသံလွှင့်လိုက်ဧတေကူနဲ့ပတ်သက်တဲ့နှုတ်ခွန်းဆက်စကားအတန်လွင်ဖို့ဒီနေ့အတန်လာယူသွားတယ်။အဲ့ဒီနေတေကူမှာကျွန်တော်တည်စေခြင်းနဲ့တရားလေးနှမိနှစ်ခန့်လောက်ပါပဲ။အဲ့ဒါကိုတို့တို့ချင်းချင်းလူရင်းနဲ့ပြောပြလိုက်တယ်။ဒါလည်းပဲတကယ်လို့ကြိုပြီးတော့မိမိတို့နားထောင်ပြီးရင်မှတ်မိအောင်လို့အခုကြိုပြီးတော့အဲ့ဒီတရားလေးပြောချင်ပါတယ်။အဲ့ဒီတရားကလည်းပါရမီနဲ့သက်ဆိုင်တဲ့သဘောတရားပါပဲ။ဒါပေမဲ့ပါရမီဆိုတဲ့အမည်တော့မသုံးမဲနဲ့သဘောတရားအဓိပ္ပာယ်ကိုပဲပြောပြလိုက်တာဖြစ်တယ်။ဒါတော့အဲ့ဒီတရားလေးကိုနည်းနည်းလောက်လိုက်ရေးထားကြ။ဘဝမှာတတိပေးလမ်းညွန်အနေနဲ့မိမိတို့နေထိုင်ကျင့်ကြံပြုမှုဝါမယ်သဘောတရားရှိပါတယ်။ဘယ်လိုများနေထိုင်သွားမလဲဆိုတော့လောကမှာရှိတဲ့လူသားအားလုံးတွေဟာကိုယ်နေထိုင်ရှင်သန်ရည်တည်တဲ့တလျှောက်လုံးမှာအစဉ်သဖြင့်ယူသားမှုရှိရအစဉ်သဖြင့်ဝွင့်ဝွင့်လင်းလင်းရှိရပြောဆိုနေထိုင်ပြုမှုပုံတွေဒါလေးကနေစဘဝတွေအတွက်ကောင်းမွန်ဖို့လမ်းညွှန်ချက်ပါပဲတရားတရားတွေနဲ့အညီဝင့်လင်းမှုရှိရမယ်တဲ့အစဉ်ပွင့်လင်းယောသားခြင်းဖြင့်ယောသားမှုနဲ့လည်းပြည့်စုံရမယ်ဘဝမှာလူတိုင်းဟာအကောင်းကိုပဲလိုချင်ကြတယ်အကောင်းကိုလိုချင်တော့အဲ့ဒီအကောင်းရဖို့ရေးဘယ်လိုများနေထိုင်ပေးရမလဲအခုအဲ့ဒါလေးပြောထားပေးပါတယ်။အစဉ်ပွင့်လင်းယူသားခြင်းဖြင့်လူစရာတယောက်တည်းနေလို့မရဘူး။ပတ်ဝန်းကျင်နဲ့နေရတော့သူ့အခွင့်အရေးကိုယ်အခွင့်အရေးဆိုတာရှိတယ်။အဲ့ဒီအခွင့်အရေးတွေကိုလူမှုအခွင့်အရေးလို့ခေါ်ပါတယ်။လူတွေရဲ့အမှုကိစ္စဖြစ်နေလို့အစဉ်ပွင့်လင်းယူသားခြင်းဖြင့်လူမှုအခွင့်အရေးသာသတိထားမယ်အချက်ပါ။လူတိုင်းဟာကိုကိုကိုပဲကြည်တတ်ကြတယ်သူများကိုမကြည်တတ်ကြကိုမှအခွင့်အရေးရှိတယ်လို့သူများမှလည်းအခွင့်အရေးရှိတယ်ဆိုတာအဲ့နားမလည်ကြတဲ့သူများပါတယ်အဲ့တော့ကိုအခွင့်အရေးပဲကိုယူကြတယ်သူများအခွင့်အရေးဆိုမပေးရှင်ကြအဲ့လိုမပေးရင်ပြဿနာဆိုတာလာလိမ့်မယ်မြင့်မြတ်မှုဆိုတာမဖြစ်နိုင်တော့ဒါကြောင့်မလို့လူမှုအခွင့်အရေးတွေကိုလည်းပဲသိရမယ်မှတ်ရမယ်လေးစားမှုရှိရမယ်
သူတို့ဘာရဲ့ခွင့်ရရှိနေပုံတွေကိုသိရမယ်မှတ်ထားရမယ်လေးစားရမယ်ကိုယ်ခွင့်ရလဲကိုသိပါမှတ်ပါလေးလေးစားစားနဲ့ရယူပါမယ်ဒါကြောင့်မလို့လူမှုခွင့်ရသိမှတ်လေးစားဒါနဲ့တင်ဘဝပြည့်စုံပြီလားဝင်ဝင်လင်းလင်းနေထိုင်နေရိုးသားတယ်သူခွင့်ရကိုယ်ခွင့်ရတွေသိမှတ်လေးစားပြီးတော့နေတယ်ဒါလူလောကထဲမှာနေလို့ထိုင်လို့အဆင်ပြေဦးမယ်ရှိသေးတယ်ဘဝမှာတဏ္ဍာမှာဒုက္ခပေါင်းကမလွတ်နိုင်ဘူး။ဒါမှမဟုတ်အဲ့ဒါလို့လွတ်ဖို့အတွက်နောက်တစ်ပိုင်းထပ်ပြီးတော့ကိုတရှိလိုက်နာကျင့်ကြံမှာဗာဒီများလဲဆိုတော့တရားသိဖို့ပါပဲ။လူမှုခွင့်ရသီးမှတ်လေးစားတရားသိမြင်တရားကိုသိအောင်ကြိုးစားမယ်မြင်အောင်ကြိုးစားမယ်။တရားသိမြင်လာတော့ဘာဖြစ်လာမလဲ။စိတ်ဖြူစင်လိမ့်မယ်။ဣဒ္ဓဖြူစင်ပြီဆိုရင်ပါရမီပြည့်တာပါပဲတဲ့အကောင်းကြီးပဲလိုချင်တဲ့သူဟာဒါဟုမှလိမ့်မယ်တတိပေတိုက်တွန်းတဲ့ဇာကားပါတရားတော်နဲ့အညီဘုရားဟောတရားတွေနဲ့အညီစဉ်းစားကြည့်စမ်းပါလူတိုင်းအကောင်းလိုချင်သလားမလိုချင်ဘူးလားလိုချင်တယ်အကောင်းလိုချင်ရင်ကောင်းတာလုပ်တော့မှကောင်းတာရမှာပေါ့ကိုကကိုကိုကိုကောင်းလဲလိုချင်သေးတယ်မဟုတ်တာတွေကြီးပဲလုပ်နေအကောင်းရပါမလားမရဘူးအဲ့ဒီတော့အဲ့လိုအကောင်းနေဆိုတာဘာတွေလဲလူလောကမှာနေထိုင်တဲ့အခါမှာအဆင်ပြေဖို့ရေးဝွင့်ဝင်လင်းလင်းရှိရမယ်ရိုးသားသားရှိရမယ်သူ့ခွင့်ရေးကိုယ်ခွင့်ရေးတွေကိုလေးစားရမယ်တပိုင်းဒါနဲ့ပြီးပြီလားဆိုတော့မရသေးပါဘူးတရားသိဖို့စိတ်ဖြူစင်ဖို့လည်းလိုသေးတယ်တရားမသိရင်စိတ်ကဖြူစင်ဖို့မလွယ်ဘူးအဲ့တော့တရားသိစိတ်ဖြူစင်တယ်ဆိုတာဒီတိုင်းနေလို့တော့မရဘူးဘာဖြစ်မှရမလဲစူးစမ်းမှရမယ်ဒါကြောင့်မလို့စူးစမ်းဖို့ပါတိုက်တွန်းလိုက်တယ်အဲ့ဒါနှစ်တကူကြာရင်ဒါလေးအတန်လွင့်လိမ့်မယ်ဒါမှမြန်မာနှစ်ကူနှစ်ဆန်တရနေကြာရင်နှုတ်ခွန်းဆက်စကားတတိပေးမှာစကားဒါပဲလားဆိုတော့မဟုတ်သေးဘူးအဲ့ဒီနေရာမှာအစဉ်မွင့်လင်းဆိုတော့လူတွေဟာဝွင့်ဝွင့်လင်းလင်းမရှိကြပြောစရာရှိမပြောရဲကြအာနာဒာနဲ့မကောင်းတာကိုမကောင်းဘူးလို့မပြောရဲကြဘူးကောင်းတာကိုလည်းကောင်းတယ်လို့မပြောရဲကြမကောင်းရင်မကောင်းမှုဆိုတာပြောရဲရမယ်ကောင်းတာကိုလည်းကောင်းတယ်လို့ချီးကျူးနိုင်ရမကောင်းတာကိုလည်းမကောင်းဘူးလို့ပြောနိုင်ရမယ်ကောင်းတာကိုလည်းကောင်းတယ်လို့ဘာဖြစ်ရမလဲချီးကျူးနိုင်ရအဲ့ဒါပွင့်လင်းတယ်လို့ခေါ်တယ်။ရှေ့မှာပြောနိုင်ရ။ကိုယ်ရမှာပြောရင်ဘာဖြစ်လဲ။အတင်းဖြစ်တယ်။ဖြည်းဖြည်းပြော။ကိုယ်ရမှာပြောတယ်ဆိုတာပွင့်လင်းမှုရှိတာလားမရှိတာလား။မရှိတာ။ကိုယ်ရကြတော့ပြောထားကြတယ်။ကိုယ်ရကြတော့ပြောထားကြတယ်။ပြောတော့လည်းပဲအကောင်းမပြောပါဘူးအဆိုးပဲပြောထားကြတာ။အဲ့တော့အကောင်းနေကြီးပဲရွေးယူတာ။အကောင်းနဲ့ရွေးယူတတ်ဖို့ရေးအခုလိုသဘောတရားတွေနားလည်ရမယ်အဲလိုနားလည်ပြီးတော့အဲ့ဒါကိုအဲ့ဒီသဘောတရားတိုင်းလိုက်ကျင့်နိုင်ရမယ်ကြိုးစားပြီးကျင့်နိုင်ရအဲ့တော့ပုံမှန်လင်းလင်းပြောတယ်ဆိုတာရိုးရိုးသားသားလည်းဖြစ်ပါစေနော်ကိုနဲ့တဲ့ရင်ကောင်းတယ်ကိုနဲ့မတဲ့ရင်မကောင်းဘူးဆိုတာရိုးတာလားမရိုးတာလားမရိုးတာတဲ့ဒီဖြစ်စေမတဲ့ဒီဖြစ်စေကောင်းတဲ့သူကောင်းတဲ့အတိုင်းမကောင်းတာကိုမကောင်းတဲ့အတိုင်းပြောရအဲ့ဒါရိုးသားတဲ့ခေါ်တယ်ကိုယ်ကလေးကြရင်လည်းပြောနိုင်ရမယ်ဘလူကလေးလည်းအဲကိုကလေးကြလည်းပဲယူသားသားပဲဟုတ်ဟုတ်တယ်မဟုတ်မဟုတ်ဘူးဆိုတာပြောနိုင်ရမယ်ကိုမရင်လည်းမားတဲ့အတိုင်းဝန်ခံတာယူသလားမယူဘူးလားယူတယ်ကိုပြကြတော့ကိုဖုံးထားပြီသူများပြကြတော့ပြောတယ်ဆိုရင်ယူပါမလားယူပါဘူးအဲလိုယူသားဖြောင်းမှတ်ခြင်းမရှိဘူးယူသားဖြောင်းမှတ်ခြင်းမရှိရင်မြင့်မြတ်တဲ့ပုဂ္ဂိုလ်မဖြစ်ဘူးတရားမရနိုင်ဘူးအဲတော့အဲလိုယူသားလည်းရှိရမယ်လူမှုခွင့်ရဆိုတာတည်တဲ့အတိုင်းပေါ့ပဝန်ခြင်းမှာဇလောကလုံးကြည်လိုက်လို့ရှိရင်သူမရှိလဲကိုမဖြစ်ပါဘူးကိုမရှိလဲသူမဖြစ်ဘူးစားစရာမရှိလဲကိုနေလို့မရဘူးကိုမရှိရင်လဲစားစရာဖြစ်ပါမလားမဖြစ်ဘူးစားစရာကိုကချဲပြုတ်လောက်ကైအတီးနန်နေဆိုင်ရဆိုင်ရပုံကိုတွေကလောက်ကైကြရတာအဲ့တော့သူမရှိလဲကိုမဖြစ်ကိုမရှိလဲသူမဖြစ်ဘယ်ရာမှမဖြစ်ဘူးနှစ်ခုလုံးပေါင်းလို့ဖြစ်တာအဲ့ဒါကိုနားလဲရအဲ့ဒါနားလဲတယ်ဆိုတာလူမှုအခွင့်အရေးပဲလူတွေမှာ
စာဝတ်နေရေးဆိုတာရှိသလားမရှိဘူးလားလူတွေရဲ့အရေးဟာ၃ခုတည်းရှိတယ်စာဝတ်နေရေးကိုစားခြင်းတို့လို့သူလည်းစားခြင်းနဲ့အဲ့ဒါကိုသိရမယ်မှားရမယ်လေးစားမှုရှိရကိုသွားခြင်းတို့လို့သူလည်းသွားခြင်းနဲ့အဲ့ဒါကိုသိရမယ်မှားရမယ်လေးစားမယ်ဒါဘုသူအခွင့်ရေးလဲလူတွေရဲ့အခွင့်ရေးကိုကြွားခြင်းတို့လို့သူလည်းဘာဖြစ်လဲသွားခြင်းအဲ့ဒါကိုသိထားရမယ်မှတ်ထားရမယ်လေးစားသူကြွားရင်လေးလေးစားစားတာနားထောင်ကိုဘက်ကကြီးပဲလိန်ကြွားမနေနဲ့ဟုတ်လားအဲ့တော့လူတိုင်းကြွားခြင်းသလားမကြွားခြင်းဘူးလားအဲ့ဒါသူတို့အခွင့်အရေးကိုလေးစားတယ်လို့ခေါ်တယ်နော်သူတို့ပြောနားထောင်ပြောခြင်းတာကိုပြောပြီးသွားရင်ပြီးသွားတာပဲအဲ့တော့တကကြီးသဘောပေါက်တယ်စိတ်ချမ်းသာတယ်မဟုတ်လားကဲအဲ့ဒါကိုကအဲ့လိုမဟုတ်ဘူးအတင်းအာမင်းမပြောနဲ့ငါပြောမယ်ဆိုရင် तू ကကျေနပ်ပါ့မလားမကျေနပ်ဘူးအဲ့လိုကဲအဲ့တော့ဒါရင်မဲ့ပြီးသလားဆိုတော့တရားကိုလည်းမလိုပါမလဲတိမြင်အောင်ကြိုးစားအောင်တရားဆိုတော့ဘာတရားတွေလဲဆိုတော့ဘုရားဟောတာတရားတွေအတို့ကျုပ်အပြင်ဒါကတော့မကောင်းတဲ့တရားရှောင်ရမယ်ဒါကတော့ကောင်းတဲ့တရားဆောင်ထားရမယ်အဲ့လိုတရားတွေကိုတိမြင်ပြီးတော့စိတ်ဖြူစင်အောင်ကြိုးစားဆိုပြီးမှားထားပါတယ်ဒါပါရမီရှိခြင်းတဲ့သူတိုင်းပါရမီဖြစ်မဲ့သူတိုင်းဒီအချက်လက်တွေသဘောပေါက်ပါအမြဲမလိုပြောလိုက်တဲ့အခါကျတော့ဩဒါဘုရားဟောတဲ့တရားမဟုတ်ဘူးလို့ထင်ပါဘုရားဟောတဲ့တရားအတိုင်းပါပဲဘုရားဟောတဲ့တရားတွေကိုတတ်နိုင်သမျှမြန်မာလိုနားလည်အောင်လို့အဲ့လိုနားလည်အောင်လွယ်လွယ်ကူကူလည်းရအောင်ဒါကြိုးစားပြီးတော့ပြောပေးတာပြောပြီးတော့ပါဠိတွေထည့်ပြောရင်နားမလည်ကြဘူးအောင်ပါဠိတွေထုတ်ပြီးတော့အဲ့လိုအဆင်ပြေအောင်လို့နားလည်အောင်လို့ဒီလိုလှုပ်လိုက်တာအဲ့ဒါပဲလားဆိုတော့နောက်တစ်ခုရှိပါသေးတယ်အဲ့မှထည့်ပြောလိုက်တာအဲ့နောက်တစ်ခုကိုမပြောခင်အခုဒီမှာရောက်နေတဲ့ပုံကိုယ်တွေဒီနိုင်ငံရောက်နေတဲ့ပုံကိုယ်တွေဟာဝေဖန်ကြည့်လိုက်ကဲခတ်ကြည့်လိုက်ရင်တော်တဲ့ပုံကိုယ်တွေလို့တွေ့ရတယ်ဘယ်လိုပုံကိုယ်တွေလဲညံတဲ့ပုံကိုယ်ဒီရောက်ပါမလားမရောက်ဘူးဂျာတူးလန်နေဒီရောက်ပါမလားမရောက်ပါဘူးလောကမှာပုံကိုယ်၄မျိုးခွဲပြားထားတယ်သင်တဲ့ပုံကိုယ်ညံ့တဲ့ပုံကိုနှင်းတဲ့ပုံကိုတော်တဲ့ပုံကိုကောင်းတဲ့ပုံကိုအဲဒီမှာလာတဲ့ပုံကိုတွေကဘယ်စင်းနဲ့ရောက်တော်တယ်တော်လို့ဒါရောက်တာပေါ့ညံ့တဲ့သူမရောက်ဘူးဒါပေမဲ့တော်ပေမဲ့ချော်တတ်ကြတယ်တဲ့တော်ပေမဲ့ဘာဖြစ်လဲချော်တတ်ကြတယ်တော်ပြီးတော့မကောင်းရင်အဲ့လူကချော်သွားရောတော်ပြီးတော့မကောင်းရင်ချော်သွားရောအဲ့ဒါလေးလည်းပဲသတိထားဖို့ပါတော်တဲ့လူတွေမလို့ဒီရောက်လာတာဒီကိုရောက်လာတဲ့ကိစ္စမှာပါရမီတရားနဲ့ရှင်ကြည့်ရင်ပါရမီတော်တွေမှာနိက္ခမပါရမီဆိုတာရှိတယ်ပါရမီမှာနိက္ခမပါရမီဆိုတာထွက်မြောက်ခြင်းလို့ခေါ်ပါတယ်လူဘဝနေယဟန်ဝတ်သွားတယ်အဲ့ဒါဘာပါရမီလို့ခေါ်လဲနိက္ခမပါရမီထွက်မြောက်သွားတာဘဝနေဒီကိုလာတယ်တကလုံးငားသုံးမယ်ဆိုရင်အဲ့ဒါနိက္ခမပဲထွက်လာတာလူဘဝနေယဟန်ဘဝဝို့ဖို့ဆိုတာလွယ်သလားမလွယ်ဘူးလားဝို့နိုင်နေဆိုတာတော်သလားမတော်ဘူးလားတော်လို့ဝို့နိုင်တာဒါသဘောတရားအတူတူပဲအခြေနေခြင်းသာခြားတာသဘောတရားကတူတယ်အဲ့ဒီတော့ဒီမှာနိက္ခမဟုတ်ပြီဒီနိက္ခမတစ်ခုတည်းနဲ့ကိစ္စပြီးသလားပါရမီဘယ်နှပါးရှိလဲ7ပါးရှိဒီနိက္ခမတစ်ခုတည်းနဲ့တော့ကိစ္စမပြီးဘူးထွက်ယုံတဲ့ကိစ္စပြီးလားပြီးပါဦးထွက်နိုင်တယ်ဆိုတာကတော့တော်တယ်တော်ပြီးတော့လူထဲမှာဘာရှိသေးလဲကောင်းဖို့လဲလူသေးတယ်တော်ပြီးတော့ဘာဖြစ်လဲကောင်းဖို့လဲလူသေးတယ်တော်တယ်ဆိုတိုင်းသူတို့ကိုချီးကျူးလို့ရတယ်တော်တဲ့အနေနဲ့ချီးကျူးလို့တော့ရတယ်ဒါပေမဲ့မပြည့်စုံသေးဘူးအဲနိက္ခမမှာနိက္ခမပါရမီနောက်မှာဘာပါရမီလေးတစ်ခုတွေ့လဲဆိုတော့ပညာပါရမီဆိုတာကပ်ပြီးတော့လာတယ်တွေ့လားပြန်ဆိုကြည့်သမားပါရမီ7ပါးဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီတော်ပြီအဲ့နမှာရထားလိုက်လောကကနေထွက်မြောက်နိုင်နိက္ခမပဲအခုကြီးပွားရေးစီးပွားရေးမှာလည်းပဲကိုကထိတ်တန့်ရောက်အောင်ဆင်းရဲတဲ့ဘဝရုန်းကန်ပြီးထွက်မြောက်နိုင်နိက္ခမအဲ့ဒီနိက္ခမနဲ့အဲ့လိုခြေနေမျိုးရောက်ရင်ကိစ္စပြီးပြီလားဆိုတော့မပြီးဘူးမပြီးလို့နောက်ကဘာပါရမီထပ်ကပ်ထားပညာပါရမီအတိညာရှိရကောင်းမကောင်းဆိုတာသိရအောင်မယ်ကောင်းတဲ့ဟာကိုယူရမယ်မကောင်းတဲ့ဟာကိုဖယ်ရတော်ပြီးတော့မကောင်းတဲ့သူတွေရှိသလားမရှိဘူးလားရှိတာပေါ့ကဘာပေါ်မှာတော်ပြီးမကောင်းတဲ့သူတွေအများကြီးရှိတယ်เนา
တော်ပြီးမကောင်းတဲ့သူတွေအများကြီးရှိတယ်။ကမ္ဘာပေါ်မှာစစ်ပွဲကြီးတွေဖြစ်ကြ။အဲ့ဒီပုံကိုတွေကတိတ်ထူးကျွန်းတာနပိုလီယံတို့ဘာတို့ဆိုဒါအထူးကျွန်းတာ။ဒါပေမဲ့တော်ပြီးတော့ကောင်းသလား မကောင်းဘူး။အဲ့လိုဖြစ်နေကြ။နောက်တစ်ချို့ရှိတယ်လက်နဲ့ထုတ်တဲ့ပုံကိုတွေ။ဟာနုမြူလက်နဲ့တွေထုတ်ကြ။ဒုံကြီးတွေဒုံမြန်တွေ။အဲ့ဒီပုံကိုတွေတိတ်တော်တာတာမန်လူတွေတဲ့သူတို့ဟာထူးကျွန်းသလားမထူးကျွန်းလား။ဒါပေမဲ့သူတို့ဟာကောင်းတာမလုပ်ဘဲနဲ့ဘာလုပ်လဲ။မကောင်းတာလုပ်တော်တိုင်းကောင်းသလားမကောင်းဘူးတော့မလို့တော်လဲတော်ရမယ်ကောင်းလဲကောင်းရမယ်ဆိုပြီးတော့အဲ့ဒါကိုတည်စေခြင်းလို့အဲ့ဒီသဘာဝကိုထုတ်ပေါ်ခြင်းလို့ဘုရားကနိကမပါရမီဆိုတာထွက်မြောက်ခြင်းပဲတော်တဲ့ပုံကိုယ်တွေမှာယုံထွက်နိုင်တာအဲ့ဒါလို့ယုံထွက်နိုင်တဲ့ပုံကိုယ်များဟာယုံထွက်နိုင်ုံနဲ့ကိစ္စမပြီးဘူးဘာလို့ဒီလဲပညာပညာနဲ့နေနိုင်မှာအတိညာပညာနဲ့နေနိုင်နေတဲ့ပုံကကောင်းသလားမကောင်းဘူးလားကောင်းတာပေါ့ဒါကောင်းတဲ့မကောင်းဘူးသူကတည်တယ်တည်တော့သူ့ကိုယ်သူကောင်းအောင်နေတယ်အဲ့ဒါတော်လဲတော်ရမယ်ကောင်းလဲကောင်းရမယ်အဲ့ဒါဘာပါရမီလို့ခေါ်လဲပညာပါရမီဧကမပါရမီပညာပါရမီရှိလာရင်ကျန်တာတွေဟာလည်းပဲလိုက်လာအောင်ပါပဲပါရမီတွေခဲဒီတော့တော်ပြီးတော့မကောင်းရင်ဘာဖြစ်မလဲချော်သွားလိမ့်မယ်ချော်ရင်တော့လဲပြီတဲ့ချော်ရင်ဘာဖြစ်လဲလဲပြီချော်လဲတယ်ဆိုတဲ့စကားရှိတယ်မှာတော့လဲပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကရှေ့ရောက်ပါတော့မလားဘယ်တော့မှရှေ့မရောက်တော့ဘူးအဲ့ဒါလေးမှတ်တာတိတ်တော်တယ်တော်ပြီးလမ်းချော်နေရင်ရှေ့ကိုရောက်ပါမလားမရောက်ဘူးအဲ့မြန်မာစကားလုံးလေးတွေနဲ့မှတ်တာမြန်မာစကားတွေကချို့အိဗယ်တိတ်ရှိတာရှေ့ကလူကြီးတွေသူတော်ကောင်းပညာရှိတွေရေးသွားတာတိတ်ကောင်းတာအဲ့ဒါတော့ဒါလေးလည်းမှတ်ပါမိမိတို့ကလူတော်တွေလူတော်တွေပဲမဲ့မချော်ဖို့အရေးကြီးတယ်နော်ချော်တယ်လို့မပြောပါဘူးလူတော်တွေပဲမဲ့ဘာဖြစ်လဲမချော်ဖို့အရေးကြီးတယ်ငယ်အဲ့တော့ချော်ရင်တော့ရှေ့မရောက်တော့ဘူးဒီနားတွေတဝဲဝဲလဲလဲနဲ့ဒုက္ခလွတ်ပါမလားမလွတ်ဘူးအဲ့ဒါဆိုရင်ဒီပါရမီလေးလည်းအခုကြားညက်ပြီးသဘောပေါက်အောင်ကြည့်ပေါ့ကိုယ့်အခြေအနေကိုသိတော့မှကိုယ်ရှေ့ရောက်မရောက်နားလဲလိမ့်သင်ဘယ်နားရောက်နေသလဲဆိုတာသဘောပေါက်ရင်ရှေ့သွားခြင်းလည်းရတယ်မသွားခြင်းလည်းနေလို့ရကိုယ့်ဘာသာကိုဘာဖြစ်လို့ဖြစ်မှမသိရင်တော့ရှေ့သွားနိုင်မှာမသွားနိုင်ဘယ်ရောက်လို့ရောက်မှမသိရှေ့မှမသိနောက်မှမသိဆိုရင်ဘယ်မှသွားလို့မရဘူးအဲအဲ့ဒီနှစ်သက်ကူးမှာနောက်ထပ်တစ်ခုပြောထားတာရှိပါသေးတယ်။ဘာပြောထားလဲဆိုတော့ဒီမှာပါရမီကန်းစတုံးကအလုတ်တွေပြောဆိုပြုမူနေထိုင်ကျင့်ကြံတဲ့ခါတိုင်းမှာရလက်ကောင်းနေရဖို့အတွက်အချက်၃ချက်ရှိတယ်ဆိုတာလေးဒါအကုန်လုံးရေးထားပြီးသားအဲ့ဒါလေးလည်းထည့်ပြောလိုက်တယ်အတိပေးအနေနဲ့အဲ့ဒါပါလဲဆိုတော့မြင့်မြတ်စိတ်ဓာစင်စာပြုလို့နီးထုံမှန်စေဤသုံးထွေရလေအချိုးကောင်းလူတိုင်းကောင်းတာရချင်းသလားမရချင်းဘူးအဲရချင်းအဲ့ဒီသုံးချက်လည်းမှတ်ပါဦးခုနနေထိုင်ပုံနော်နေထိုင်တဲ့နေရာမှာပြည့်စုံရမယ့်အချက်တွေအကောင်းလို့ခြင်းတော့ကြိုးစားလိမ့်မယ်အခုရလက်ကောင်းနေရဖို့အတွက်နောက်ထပ်ညွန်ကြားချက်ကမြင့်မြတ်တဲ့စိတ်ဓာရှိရမယ်သူကအခြေခံပဲစဉ်းစားပြီးတော့လှုပ်လှုပ်ရမယ်နီးစနစ်လည်းမှမြင့်မြတ်တဲ့စိတ်ဓာတ်မရှိတဲ့ပုဂ္ဂိုလ်သည်မြင့်မြတ်တဲ့စိတ်သည်တိပင်းတပင်ရဲ့အမြင့်ပဲတိပင်းတပင်ရဲ့အမြင့်နဲ့တူတယ်အမြင့်မကောင်းရင်ပင်စီလည်းပဲမကောင်းဘူးအတိအနံလည်းမကောင်းဘူးအမြင့်ကအစိတ်နဲ့ရောနေရင်ပင်စီကလည်းအစိတ်တွေနဲ့အတိကလည်းအစိတ်သည်သည်မယ်ဒုနည်းတူသွားပဲလူဘဝမှာအမြင့်နဲ့တူတဲ့စိတ်ကောင်းမှမရှိရင်အသိပညာအတတ်ပညာတွေကလည်းကောင်းမှမလားမကောင်းဘူးပွင့်လာမဲ့သီးလာမဲ့ယာဓုဂုံဓုအသီးနှံတွေကရောကောင်းမှတော့မကောင်းတော့ခဲအဲ့တော့အဲ့ဒါစိတ်ကောင်းထားပြီးတော့လှုပ်လှုပ်တဲ့အခါမှာလည်းစဉ်းစားပြီးလှုပ်နီးစနစ်လည်းမှန်အောင်ကြိုးစားဆိုပြီးတော့အဲ့လိုမှားခဲ့ပါတယ်မှားခဲ့တော့အဲ့ဒီသဘောတရားအတိုင်းပဲနေနိုင်ရင်မိမိတို့ဟာကောင်းပြီလူကောင်းနေဖြစ်လာပြီပါရမီရှိတဲ့ပုံကိုယ်တွေဖြစ်လာပြီအဲ့ဒါနှစ်တကူမှာညွန်ကြားခဲ့ပါတယ်အဲ့ဒါလေးကိုလွှင့်ပါလိမ့်မယ်အဲ့ဒီတော့တော်ပြီးတော့ကောင်းဖို့အတွက်ဒီလောက်နဲ့တင်လုံလောက်သလားဆိုတော့ပါရမီဘယ်နှပါတော့ပြောတာလဲ10ပါအဲ့ဒီ10ပါကလည်းပဲပြည့်စုံမှုမပြည့်စုံခဲ့ရင်အကောင်းမပြည့်ဘူးလို့ပြောရမှာအကောင်းမပြည့်ဘူးပြောရမယ်ဆိုတော့ဒီပါရမီ10ပါးကိုပဲ
အမျိုးမျိုးနည်းတွေနဲ့သဘောပေါက်အောင်နားလည်အောင်မှတ်ကြမယ်နားလည်အောင်မှတ်မယ်ဆိုတော့အကောင်းရဖို့ရေဘုရားကပေးထားတာလူလောကထဲမှာအဆင်ပြေဖို့ရေးပေးထားတာနောက်တစ်မျိုးနဲ့ပြောလို့ရသေးတယ်လူသားတွေလောကမှာစိုးစိုးပြေးပြေးအေးအေးချမ်းချမ်းနေနိုင်စေဖို့အကောင်းတရားဘယ်နှပါးပေးထားလဲ၄ပါးဓမ္မစိုတရားဆိုပြီးတော့အားလုံးသိပါတယ်အကောင်းတရားဘယ်နှပါးလဲ၄ပါးဘာတွေလဲဆိုတော့မေတ္တာကရုဏာမုဒိတာဥပေက္ခာမေတ္တာကရုဏာမုဒိတာဥပေက္ခာရှိရင်လူလောကထဲမှာအကောင်းဆုံးနေနိုင်လိမ့်မယ်ဘယ်လိုနေနိုင်မလဲအကောင်းဆုံးနေနိုင်လိမ့်မယ်အဲ့ဒါလဲသဘောပေါက်ဖို့အရေးကြီးတယ်မေတ္တာဆိုတာဟိုတုန်းကလည်းတခါရှင်းပြခဲ့တယ်ဟိုတစ်ပတ်တုန်းကဒါပေမဲ့အဲ့ဒါမေ့သွားလောက်ပြီဒီတော့နောက်ထပ်သဘောတရားတစ်မျိုး ਨੇ မေတ္တာဆိုတာကတိုးတက်စေခြင်းတာမေတ္တာဆိုတာဗါလဲတိုးတက်စေခြင်းတာသဘောတရားတွေမှတ်ဖို့သဘောတရားပြီးတော့မှကျင့်လို့ရမှာတိုးတက်စေခြင်းစိတ်ဟာဗါစိတ်လဲမေတ္တာပဲမေတ္တာဆိုတာချစ်ခင်တာတွေဗါတွေသူတို့ပြောကြတယ်ဒါပေမဲ့သူတို့ဘာကိုတိုးတက်စေခြင်းစိတ်ဆိုတာမေတ္တာပဲကိုယ်အသက်ရှည်ခြင်းနဲ့ဆိုတာကိုယ်အသက်ကိုတိုးတက်စေခြင်းတာလားမတိုးတက်စေခြင်းတာလားသူတို့ဘာကိုအသက်ရှည်စေခြင်းနဲ့ဆိုတာကတိုးတက်စေခြင်းတာလားမတိုးတက်စေခြင်းတာလားအဲတိုးတက်စေခြင်းနဲ့စိတ်သူတို့ဘာကျမ်းမာပါစေချမ်းသာပါစေဆိုတာသူများကိုကြီးပွားချမ်းသာစေခြင်းနဲ့တိုးတက်စေခြင်းနဲ့ဆိုတာဘာစိတ်လဲမေတ္တာစိတ်အဲ့ဒါရှိရင်လောကကြီးဟာကောင်းလိမ့်မယ်အခုဆိုကြပါစို့ဒီမှာလမ်းတွေကောင်းအောင်လုပ်တယ်လမ်းကောင်းအောင်လုပ်တာသူတို့ဘာကိုကောင်းကောင်းမွန်မွန်သွားစေခြင်းတာတိုးတက်စေခြင်းတာလားဆုပ်ယုပ်စေခြင်းတာလားတိုးတက်စေခြင်းတာဒါမှမဟုတ်လူတွေမျိုးမျိုးသောပစ္စည်းတွေထုတ်ကြတယ်ထွင်ကြတယ်ကျန်းမာရေးတွေမကောင်းသောဆေးဝါးဒါစာတွေမျိုးမျိုးထုတ်ကြတယ်အသက်ရှည်အောင်လို့လေအသက်ရှည်စေခြင်းနဲ့ကျန်းမာစေခြင်းနဲ့ချမ်းသာစေခြင်းနဲ့ဆိုတာတိုးတက်စေခြင်းတာလားမတိုးတက်စေခြင်းတာလားဘာစိတ်လို့ခေါ်လဲမေတ္တာစိတ်အဲ့ဒါရှိရင်လောကကြီးဟာအဆင်ပြေတယ်အဲ့ဒီတော့တိုးတက်စေခြင်းစိတ်သူနဲ့ဆန့်ကျင်ဘက်ကဖျက်ဆီးခြင်းသူနဲ့ဆန့်ကျင်ဘက်ကမေတ္တာမရှိရင်ဖျက်ဆီးတယ်မတိုးတက်စေခြင်းနောက်တစ်ခါဒီစိတ်တစ်ခုထဲနဲ့တိုးတက်စေခြင်းစိတ်တစ်ခုထဲရှိအောင်နဲ့ပြီးသလားဆိုတော့မပြီးဘူးငဲ့ညာခြင်းနဲ့စိတ်လည်းရှိရအောင်မယ်ဘာစိတ်လဲငဲ့ညာငဲ့ညာခြင်းစိတ်လည်းရှိအောင်ပါတဲ့ဒါကရုဏာဆိုတဲ့သဘောတရားကိုမြန်မာလိုလက်ခံကျင့်သုံးနိုင်အောင်လို့မြန်မာစကားလုံးနဲ့ပြောတာငဲ့ညာမယ်ကိုယ်ထဲအားနည်းနေတဲ့ပုံစံတွေကိုငဲ့ညာတာဘာစိတ်လဲကရုဏာငဲ့ညာခြင်းတဲ့စိတ်ကကရုဏာလို့ခေါ်တယ်တကယ်လို့ငဲ့ညာစိတ်မရှိဘူးကရုဏာမရှိဘူးဆိုရင်အားလုံးတည်းဖိနှိပ်တယ်ငညာစိတ်မရှိရင်ဖိနှိပ်အာနိုင်နေကွာငါနိုင်တော့ငါသူ့ကိုနှိပ်ကွမာဆိုတာဘာစိတ်မရှိတာလဲကရုဏာစိတ်မရှိကရုဏာဆိုတာငဲ့ညာတယ်ကိုယ့်ထဲအသိပညာတတ်ပညာအားနည်းနေလည်းပဲအာသူတို့အားနည်းနေတယ်ဆိုတာသဘောပေါက်ပြီးတော့ညှာတယ်ပညာမပြဘူးခေါ်တာပေါ့ဘာမပြတာလဲနေရာတိုင်းမှာရှိသလားမရှိဘူးရှိပါတယ်ဗျတတ်တဲ့သူကတတ်တယ်လို့ပညာပြတတ်တယ်ပညာပြတယ်ဆိုတော့ဗာစိတ်မရှိတာငညာစိတ်ရှိအဲကရုဏာမရှိကရုဏာဆိုတနာမှာဩသူမသိချသေးဘူးသူမသိတော့သူ့ကိုမဖိနှိပ်ဘဲနဲ့ငညာအဲအဲ့တော့အဲ့လိုငညာခြင်းစိတ်ရှိရင်လောကမှာအဆင်ပြေသလားမပြေဘူးလားပြေပါပါငညာခြင်းစိတ်မရှိလို့လိုက်ဖိနှိပ်နေရင်တော့ပြဿနာဆိုတာလာမှာပဲလောကကြီးစုပွက်နောက်တစ်ခါဝမ်းမြောက်တဲ့စိတ်ပေါ့ဝမ်းမြောက်ခြင်းစိတ်ဝမ်းသာခြင်းစိတ်မူရိတာစိတ်ချမ်းမြေ့တယ်လို့ခေါ်တာပေါ့ဝမ်းသာတယ်ဆိုတာစိတ်ချမ်းမြေ့တာပဲအဲအဲ့တော့စိတ်ချမ်းမြေ့ခြင်းရင်ဘာထားရမလဲမူရိတာထားရမယ်စိတ်ချမ်းမြေ့ခြင်းတာမူရိတာအဲ့လိုမှမဟုတ်ရင်မူရိတာမရှိရင်ဆွဲချကိုယ်ထက်တာနေတဲ့သူကိုဘာလုပ်လဲဆွဲချယာဓုပဲဖြစ်ဖြစ်အာနာပဲဖြစ်ဖြစ်နေရာပဲဖြစ်ဖြစ်ဘေးထွက်သွားအောင်လွင့်သွားအောင်ကိုယ်ထက်မြင့်တဲ့သူတွေကိုတိုက်တိုက်တယ်ဆိုတာဒီနေရာကနေ
ဆွဲချတာဗောလေနှိမ့်ချသွားနှိမ့်ချသွားစေချင်တာနှိမ့်ချသွားအောင်ပြုလုပ်တာဖိနှိပ်လို့တော့မရဘူးဖြည့်ဆည်းလို့တော့မရဘူးသို့တော့လွင့်စင်သွားအောင်လုပ်လို့ရအဲ့တော့သူများချမ်းသာနေတာကိုကိုကဝမ်းသာတယ်တွေ့ရမြင်ရတာစိတ်ချမ်းသာတယ်အဲ့လိုစိတ်ချမ်းမြေ့ရင်ဘာဖြစ်လဲမုဒိတာဝမ်းသာရင်စိတ်ချမ်းမြေ့ရင်ဘာဖြစ်လဲမုဒိတာမုဒိတာရှိကဲဒီတော့ကြည့်ပေါ့ဒီမှာမိမိတို့ ODD တွေသွားကြတစ်ပင်တော်တောင်ရေမြေဆောက်ဦးတွေတိုးတက်နေတာတွေ့တော့ကြည့်ရတာလှတယ်လို့ပြောသလားမပြောဘူးလားအားသွားကြည့်လှလိုက်တာကြည့်လို့ကောင်းလိုက်တာသိချမ်းသာသလားမချမ်းသာဘူးလားဘာဖြစ်တာလဲမုဒိတာအဲ့လိုမှမဖြစ်မနာလိုဝန်တိုလာလိမ့်မယ်ဒီနေရာကြီးကတော့ကောင်းတယ်ငါနေရာကတော့မကောင်းဘူးအဲ့ဒီနေရာကောင်းတဲ့နေရာကြီးမကောင်းပါစေနဲ့ပုံကြပါစေမိလောင်ပါစေအဲ့ဘာစိတ်ဖြစ်သွားလဲဣဒာဆိုတော့ကျေနပ်တာလားမကျေနပ်တာလားစိတ်ချမ်းသာတာလားမချမ်းသာတယ်လားဝမ်းသာနိုင်သလားဝမ်းမသာနိုင်ဘူးလားအဲအဲ့ဒါအမှန်တကယ်ကသူများတိုးတက်တာတွေ့ရင်ကိုကစိတ်ချမ်းသာမှာဝမ်းသာမှာဒီစိတ်ကထားနိုင်ခဲ့တယ်မေတ္တာစိတ်ဆိုတာလည်းထားနိုင်ခဲ့ပါတယ်ကရုဏာလည်းထားနိုင်ခဲ့တယ်မုဒိတာလည်းထားနိုင်ခဲ့တယ်အဲအစင်းစင်အားလျော်စွာမထားနိုင်ကြဘူးသူများတို့တိုးတက်စေခြင်းတဲ့စိတ်ရှိပေမဲ့ငဲ့ညာခြင်းတဲ့စိတ်မရှိဘူးငဲ့ညာခြင်းတဲ့စိတ်ရှိပေမဲ့သူများချမ်းသာတာကိုဝမ်းမြောက်နိုင်ဖို့ကခဲရင်းတယ်အခုလူတန်းတွေလှုပ်တဲ့အခါမှာပြီးတဲ့အခါအမြတ်တန်ပေးဝေကြအမြတ်တန်ပေးဝေတော့ကျန်တဲ့သူတွေကဘာလုပ်လဲသာဓုခေါ်သာဓုခေါ်တယ်ဆိုတာအဲ့ဒါမုဒိတာသာဓုခေါ်တာဘာလဲမုဒိတာသာဓုတရာမြန်မာလိုပြောရင်ကောင်းတယ်လို့ပြောတာအာမင်းတို့လှူတာကောင်းတော့ကွာဒီလူလှုပ်တာကောင်းတော့ကွာစိတ်ချမ်းသာလိုက်တာကြည်ရတာမြင်ရတာစားရတာအဲ့လိုဆိုတော့ဗာစိတ်ဖြစ်တာလေမုဒိတာအဲ့ဒါအများသူငါအပေါ်မှာအဲ့ဒီစိတ်ထားနိုင်ရအများသူငါအပေါ်မှာအဲ့လိုစိတ်ထားနိုင်တော့မှမုဒိတာဖြစ်တာမုဒိတာဖြစ်ဖို့လွယ်သလားခက်သလားခက်တယ်မုဒိတာဖြစ်ဖို့ကတော့ခက်တယ်အပေါ်ကမေတ္တာနဲ့ကရုဏာသူ့လောက်မခက်ဘူးကိုယ်တော်ထင်တာပေါ့ဝမ်းသာတယ်ထင်တာတောင်းတောင်းလူတွေကဝမ်းမသာနိုင်ရလူများကိစ္စသူများကိုကြည့်ပြီးတော့ဝမ်းသာဖို့ဆိုတာတော်တော်မလွယ်ဘူးဘာဖြစ်လို့လဲဆိုတော့ငါးဆွဲအတ္တတွေကကြီးတယ်ဘာကြီးလို့လဲငါးဆွဲအတ္တတွေကကြီးတော့သူများကတာဝါရင်ဘာစိတ်ဖြစ်လဲမနာလိုတာပဲဖြစ်တယ်နော်အချင်းချင်းကြိတ်ပြီးတော့ပြိုင်ရတယ်မနာလိုကိုကပဲတာခြင်းနဲ့သူများကမတာစေခြင်းအဲ့ဒါမနာလိုစိတ်ပေါ့အာနေတာတွေ့ရင်မကြည့်ချင်ဘူးသူကအဝတ်အစားကောင်းကောင်းလေးဝတ်လာတယ်ရွှေတွေငွေတွေစိတ်တွေဝတ်လာတယ်ကြွားတဲ့လူကကြွားတယ်ဒီဘက်ကကြီးတဲ့လူကစိတ်ထဲမှာမချမ်းသာပါဘူးသာဓုခေါ်နိုင်ပါမလားမခေါ်နိုင်ဘူးအဲ့ဒါသာဓုခေါ်နိုင်ရမယ်အဲ့ဒီစိတ်ရှိရင်လောကကြီးကပို့ပြီးတော့ငြိမ်းချမ်းတယ်အဲ့လိုစိတ်မျိုးဖြစ်ရဘာကြောင့်လဲလူတွေမတွေးလို့ပါတကယ်တွေးတော့ချမ်းသာတဲ့သူများများရှိလေကောင်းသလားမကောင်းဘူးလားကောင်းပါပြီဗျာဒါပေါ့ချမ်းသာတဲ့သူများများရှိရင်ပြဿနာမရှိတော့ဆင်းရဲမှသာစားတရားတောက်တရားမြင်နေတရားထိုင်တရားတိတ်ငှက်ပြတ်လာရင်ပြဿနာဆိုတာပေါ်မလားမပေါ်ဘူးလားပေါ်လာမှာယောဂတွေဖြစ်ကြပြီယောဂဘေးယောဂဘေးဖြစ်ရင်ဘယ်သူမှမငဲ့ညာတော့ဘူးဘယ်သူတည်းငတိမာရင်ပြီးရောဆိုပြီးတော့ပြဿနာဖြစ်မလားမဖြစ်ဘူးလားဖြစ်ပါတယ်အဲကျမ်းမာရေးတွေတိတ်ကောင်းနေတယ်သူများတွေကျမ်းမာရေးကောင်းနေရင်ဝမ်းသာမလားဝမ်းမသာဘူးဝန္တာမှာအဲ့ဒါဆိုရင်မုဒိတာဖြစ်တယ်နောက်တစ်ခါလူချင်းချင်းမတည့်ကြတော့ပြဿနာဖြစ်လူချင်းချင်းမတည့်တာဝန္တာစရာကောင်းသလားမကောင်းဘူးလူချင်းချင်းတည့်ညီညွတ်နေရင်ဝန္တာစရာကောင်းတယ်အဲ့ဒါဘာစိတ်ဖြစ်လဲမုဒိတာလောကမှာဘေးသုံးမျိုးသရာရှိတယ်လို့လာတယ်ရောဂါမနှုတ်တာဒုဗိခါတဲ့ရောဂါဆိုတဲ့အနာရဲ့မနုဿဆိုတဲ့အမနုဿဆိုတဲ့လူမဆန်တဲ့ဘေးရယ်ဒုဗိခဆိုတဲ့အငှက်ဘေးရယ်ယောဂမနုဿဒုဗိခယောဂဘေးဆိုတာရှိတယ်ယောဂတွေဖြစ်လာရင်လူတွေဟာနောက်တကအမနုဿဆိုတာလူမဆန်တဲ့ဘေးလူဖြစ်ရတာနဲ့လူမဆန်ဘူးဆိုအဲ့ဒါဘေးဒုက္ခပဲအဲ့ဒါအဲ့ဒီပုံကိုယ်တွေကဘေးဒုက္ခဘေးလိမ့်နောက်တကအငှက်ဘေးသာတော့လေငတ်မုံခေါင်းမာတာရောဂမနုဿဒုဗိခဆိုပြီးတော့ဘေးဘယ်နှမျိုးရှိလဲ၃မျိုးအဲ့၃မျိုးကတွဲနေတာကတ်၃ပါးလို့ခေါ်တယ်
ရဘူးတယ်မလားဘုရားရှိခိုးတဲ့ခါမှာအဲရပြည့်ရှိပါလို့ရတယ်လေကတ်သုံးပါယသနာတရား၅ပါကတ်သုံးပါရပြည့်ရှိပါယံမျိုး၅ပါအဲပါယသနာတရား၅ပါအဆုံးကယသနာတရား၅ပါပြောထားလိုက်တော့ရှေ့ရဟာမရတော့ဘူးအဲ့မှာရပြည့်ရှိပါယန္တမျိုး၅ပါးညဝရီယာ၄ပါးပြဒနာတရား၅ပါးအဲဟုတ်ပြီအဲအဲ့တော့အဲ့ကတ်၃ပါးဆိုတာယောဂဘေးရဲ့လက်နဲ့ဘေးခေါ်တာဗောလူမဆန်တဲ့သူတွေဆိုတာတတ်မယ်ဖြတ်မယ်ထိုးမယ်ခုတ်မယ်ဆိုတော့ဘာနဲ့တတ်လက်နဲ့နဲ့တတ်တာလက်နဲ့တတ်လို့ကတော့သူ့လက်ကိုယ်လက်ပြန်ချလို့ရတယ်သူ့လက်ဘင်းညက်ကိုပြန်ညက်လို့ရတယ်ဒါပေမဲ့ तू ကဒုံးနဲ့ဓာတ်နဲ့ဆိုကိုမရတော့ဘူးအဲ့တော့လူမဆန်တဲ့ဘေးလက်နဲ့ဘေးဗောအငတ်ဘေးအဲ့ဓာတ်တွေဟာဘေးတွေအဲ့ဒီဘေးတွေဖြစ်တာကောင်းလားမဖြစ်တာကောင်းလားဖြစ်တာကောင်းပါဘူးချမ်းသာပြီဆိုရင်ယောဂါတွေလည်းလာပါတော့မလားလာပါတော့ချမ်းသာတဲ့အခါကျတော့မငတ်တော့ဘူးလေချမ်းသာတော့ငတ်ပါတော့မလားမငတ်တော့ဘူးမငတ်တော့လူတွေတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့ကြည်ကြတော့တတ်တာဖြတ်တာတွေလုပ်ပါတော့ငတ်ရင်တမ်းပါပဲနော်အခုတတ်တဲ့ဖြတ်တဲ့သူတွေဟာမယောင်ရဲနိုင်လို့ငတ်လွန်အကြီးလို့တာခဲ့တော့မငတ်ရင်သူကလူဆန်းဆန်းနေလိမ့်မယ်ဒီနိုင်ငံတော်တော်ကောင်းတဲ့နိုင်ငံတေချာကြည့်စားတော့ပေါ်သလားမပေါ်ဘူးလားပေါ်ပါပေါ်တော့ဒီမှာလူတတ်မှုတို့ဘာတို့ဆိုတာတော်တော်ရှားပါလေနော်ဟိုမှုဝဲမှုလေးတွေဟိုဘိန်းသားတွေလောက်တာနည်းနည်းပါးပါးခိုးတာပါသာမန်ပုဂ္ဂိုလ်တွေခိုးဖို့စိတ်ကူလားမကူကြပါဘူးအဲ့တော့အစားတော့လည်းပြည့်စုံလူတွေကလည်းပဲစိတ်တွေကလည်းပဲအေးချမ်းနေတော့ယောဂါတွေရောတော်တော်မှတော်တော်ပြင်းပြင်းထန်ထန်ဖြစ်သလားဆိုတော့မဖြစ်ဘူးဒါမှဘာမဟုတ်တဲ့ယောဂါလေးကြီးကျယ်လုပ်နေကြတယ်တခါလေဆိုရင်မဟုတ်တဲ့ယောဂဖလူဆိုလားပါဆိုလားအဲ့ဒါလေတယောက်နှစ်ယောက်တင်အကျင့်အကြီးကျယ်အကြီးကျယ်ဟိုတခါတဲ့သတင်းသားတွေတဲ့ကြော်ညာပြီးလိုက်ပြီးတော့ကုသလားမကုဘူးလားကုတယ်ကာကွယ်ဆေးတွေတားဆေးတွေထိုးနေနော်မိကြီးကဘာပေါ်မှာအဲ့ဒါလောက်လောက်တာမရှိဘူးတခြားမှာသေးချင်းသေးချင်းချင်းကြီးအနာလေးပဲနေလိုက်တာဒီမှာတော့ယောဂလေးနည်းနည်းလေးလောက်တာဖြစ်ကြည့်ဖြစ်လဲမဖြစ်ပါဘူးဒီမှာဖြစ်ခဲပါတယ်ဖြစ်ရင်လည်းပဲဒီယောဂကိုတအားနိုင်နေညကဲအဲ့တော့ဒီမှာကတ်ကလွတ်နေတယ်ကတ်လွတ်နေတော့ဒီရသူတွေဝမ်းသာသလားဝမ်းမသာဘူးလားဝမ်းသာကြတယ်သူတို့စိတ်ချမ်းသာကြတယ်ဒီမှာကိုဘာသာကိုလောဘကြီးလို့လုံနေလို့တာလှုပ်လှုပ်နေလို့တာစိတ်ဆင်းရဲတာအေးစေးစေးနေတဲ့သူဟာစိတ်ချမ်းသာတယ်ဒီမှာကဲအဲ့တော့အဲ့ဒါလို့ယောဂတွေမဖြစ်ဘူးလူတွေလည်းပဲညီညီညွတ်ညွတ်နဲ့မကွဲပြားဘူးစားသောက်တွေလည်းပြည့်စုံနေဆိုရင်ဝမ်းသာစရာကောင်းသလားမကောင်းဘူးလားများများရှိလေကောင်းနေပဲများများရှိလေကောင်းနေပါဒါကြောင့်မလို့လူတွေကမျက်စိလဲနေတာသူများချမ်းသာလေကိုယ့်အတွက်ဘေးအန္တရာယ်ကင်းလေဆင်းရဲငှက်ရင်ပြတ်ရင်မလုပ်တော့ကိုယ့်ကိုဒုက္ခပေးတော့မယ်အဲ့တော့သူများချမ်းသာတာဝမ်းသာမလားဝမ်းမသာဘူးလားဝမ်းသာပါဘူးကိုယ်အန္တရာယ်ကင်းတယ်အဲ့ဒါဝမ်းသာပေးရမှာနော်ဆင်းရဲတဲ့ပုဂ္ဂိုလ်ခက်မြန်မြန်ချမ်းသာပါစေလို့ထုတာဆုတောင်းပေးလိုက်သူချမ်းသာတာတွေ့ရင်လည်းကျေနပ်နေလိုက်သူချမ်းသာရင်ငါစီကပတ်တန်ချီးမှမဟုတ်တော့ဘူးဆိုပြီးနော်စင်းရင်တော့ပြဿနာဆိုတာလာမလားမလာဘူးလားလာတယ်ကဲအဲ့တော့ဒါမုရိတာစိတ်ဆိုတာထားနိုင်ခဲ့တယ်ဟမ်ကရုဏာမုရိတာပေါ့လေကဲအဲ့တဲ့ခဲရင်တာကပါလေဥပိ္ပခာဥပိ္ပခာဆိုတာမိထားလိုက်ပါတဲ့မိထားခြင်းစဲစိတ်ပေါ့ဒါမြန်မာလိုဒိဗေပေါအောင်လို့ဥပိ္ပခာလိလူရှုခြင်းဆိုတာမိထားခြင်းနဲ့စိတ်ပဲထားခဲ့တော့လို့ပြောတာမြန်မာလိုပြောရင်ပါလေထားခဲ့တော့အဲ့ဒါအတိပဲရအောင်ယူမဟုတ်ရင်ဥပိ္ပခာဆိုတာဘာမှမသိဘူးဖြစ်မှာဆိုလို့ဘာကြောင့်လဲဆိုတာဒါလေးလည်းရှင်းပြပါမယ်အဲ့ဒါဥပိ္ပခာပဲဥပိ္ပခာဆိုတာဘာမှကိုလက်မခံထားတာလေလူရှုတယ်အညီမျှထားတယ်လူတယောက်လာလဲချစ်တဲ့မုန်းနဲ့မရှိဘူးသူကအဲ့ဒါကတော်တော်ခဲရင်တဲ့စိတ်အခဲရင်ဆုံးပဲပါရမီ7ပါးထဲမှာဘယ်နေရာရောက်။ဟိုးနောက်ဆုံးမှာရောက်။ခက်လို့လားမခက်လို့လား။ခက်လို့ပါဗျ။ခက်လွန်အကြီးလို့ဟိုးနောက်ဆုံးမှာထားတာ။လွယ်တဲ့ဟာကိုရင်စပြောတယ်။ဒါနာလူတိုင်းလုံနိုင်တယ်။ကလေးလေးတောင်မုတ်ဝေစားနိုင်သလားမစားနိုင်ဘူး။စားနိုင်တယ်။ကလေးလေးတောင်မှမုတ်ကဝေစားနိုင်ကြ။ဒါကြောင့်မလို့ဒါနာလူတိုင်းလုံနိုင်လို့ဟိုးအစဆုံးမှာလွယ်လဲလွယ်တယ်။အဲလွယ်လဲလွယ်တယ်အရေးလဲကြီးတယ်အစဆုံးထားတယ်။ဟောခက်လဲခက်တယ်အရေးလဲကြီးတယ်နောက်ဆုံးမှာထားတယ်။အဲ့လိုမေ့ထားခြင်းနဲ့စိတ်မေ့ထားဖို့ဆိုတာလွယ်ပါ့မလဲ။အကုန်မေ့ရတာ
အကုန်လုံးကိုမေ့ရတာသူငါမခွဲဘူးနဲ့မကဘူးသူ့ကိုလည်းမေ့ကိုယ်ကိုလည်းမေ့သူ့ကိုတော့မေ့တယ်ကိုယ်မမေ့နိုင်ရင်ဥပေက္ခပေါ့ကဲအဲ့တော့အဲ့ဒါလေးကသဘောပေါက်အောင်ကြည့်ဒီဥပေက္ခဆိုတာဥပေက္ခစိတ်ထားဆိုတာသိကောင်းတာတရားတကယ်သိခဲ့ရင်လည်းပဲအဲ့ဒီဥပေက္ခဖြစ်ပါတယ်ဥပေက္ခဆိုတော့ညီမျှထားတယ်နော်ရှေ့ရဟာတွေအကုန်လုံးသူကလွတ်ပလိုက်တယ်သူများကိုတိုးတက်စေခြင်းနဲ့ဆိုတာလည်းပဲတိုးတက်အောင်ကိုကလိုက်ကူညီရတော့သူကဒီကူညီခြင်းကိစ္စဆိုတာဆုံးနိုင်မှာမဟုတ်ဘူးသူများကိစ္စလိုက်ဝမ်းသာရတာလေဝမ်းသာစရာတွေကများတော့ပင်မမလားမပင်မအောင်လားပင်မနဲ့ဖိနှိပ်မှုတွေကိုလည်းပဲမဖိနှိပ်အောင်ရှောင်ဝတ်တင်းရတာလောကမှာအနိုင်နေရလဲအများကြီးချမ်းသာတယ်နဲ့ဆင်းရဲတာပဲများဆင်းရဲတာများပါဆင်းရဲတာများတော့တခါမဟုတ်တခါတော့ကိုကပြောမိဆိုမိတတ်တယ်ခဲအဲ့တော့အဲ့ဓာတွေဟာအများကြီးဆိုတော့ဓာတွေကိုမေ့ပြဖို့ဆိုတာလွယ်ပါမလားမလွယ်ဘူးဓာရီကိုကြော်ပြစ်ဖို့ဆိုတာလွယ်ပါမလွယ်ဘူးကဲအဲ့တော့အကယ်၍မြာမေတ္တာကရုဏာမုဒိတာဆိုတဲ့သဘောတရားတွေကိုကြော်နိုင်ခဲ့ရင်မေ့သွားခဲ့ရင်ဥပေက္ခဖြစ်ပြီသဘောတရားခက်သလားမခက်ဘူးလားစဉ်းစားလို့ရလားအခုစဉ်းစားကြည့်သားမေ့ထားခြင်းနဲ့စိတ်အညီမျှထားတယ်ဘာမှမခွဲကြဘူးတော်တော်ပြောခဲ့တယ်ဒီဥပိ္ခာနဲ့ပတ်သက်လို့လီလူရှုတယ်အညီမျှထားတယ်နောက်ပါတယ်ပြောသေးတယ်ခယူမဆိုင်တာတွေဘုရားကသမ္မပရံတရား၄ပါးမှာဟောခဲ့တယ်သမ္မပရံဆိုတာဝိရိယဝိရိယ၄မျိုးဟာမိမိတို့မအမဲချဲတဲ့ဝိရိယ၄မျိုးပါတယ်လေဖြစ်ပြီးသားအကုသိုလ်ကိုမေ့လိုက်ပါတဲ့မဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ကြိုးစားဖြစ်ပေါ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ကြိုးစားဖြစ်ပြီးသားကုသိုလ်ကိုတိုးပွားအောင်ကြိုးစားမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်လုပ်ဖြစ်ပြီးသားကုသိုလ်ကိုရှေ့ဆက်တိုးပွားအောင်လုပ်ဖြစ်ပြီးသားအကုသိုလ်တော့ဘာလုပ်လဲမဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်စေနဲ့ဖြစ်ပြီးသားအကုသိုလ်ကိုမေ့ထားအဲအဲ့ဒါမေ့ထားဆိုတာဘာစိတ်ဥပ္ပခာစိတ်လူတွေဟာမမေ့နိုင်ကြဘူးလူတွေဘာဖြစ်နေလဲမနေ့ကပြောခဲ့တယ်လေလူတွေဟာအရှိရှောက်အနောက်ကိုပဲမျှော်တယ်အရှိတခါမှမရောက်ဘာလို့တိလဲနောင်နာကမှဖြစ်မှာကိုကြိုတိသလားပါရမီရှင်နေတော့ကြိုတိကြကြိုပြီးလဲတွေးကြအာမန်ပုဂ္ဂိုလ်တွေကနာဂကိုကြိုတွေးလားနောက်မှဘာဖြစ်မယ်ဆိုတာမတွေးဘူးဒီနေ့ဘာပဲမနေ့ကတော့ဘာပဲတွေးလိုက်တဲ့နေ့ပိုင်းနဲ့ဒီလူကဘာပဲဟိုကဘာပဲဆိုတော့မနေ့ရလားဒီနေ့လားမနေ့ရကိစ္စတွေအခုခုတွေးတာနဲ့ဒီပိုင်းနဲ့နောက်ကြောင်ကပေါ်ပြီဒီကောင်ကောင်းတယ်ကွာမကောင်းဘူးကွာကိုကြောင်လဲကိုပဲပြန်တွေးတော့လဲကိုကြောင်လဲကိုပဲနောက်ကြောင်နဲ့တိုက်ပြီးပဲပုံဖော်နေတာအနာဂတ်ကိုတွေးတဲ့သူရှိလားရှားပါတယ်အနာဂတ်ကိုကြိုမြင်တဲ့သူရှိလားရှိပါအနာဂတ်မှာရလာမှာကဒုက္ခတွေကြီးပဲရှေ့လျှောက်ပါရောက်မလဲဒုက္ခရောက်မှာဘယ်သူမှကြိုမတွေးကြဘူးရှေ့လျှောက်အိုနာတယ်ဆိုတော့ဒုက္ခရောက်မလားမရောက်ဘူးရောက်မှာအဲ့ဒီရှေ့လျှောက်ဒုက္ခရောက်မှာကိုကြိုမတွေးကြဘူးအခုဘာဖြစ်နေတယ်လဲဆိုတာတော့မသိကြဘူးအခုဘာဖြစ်နေတယ်လဲဆိုတာတော့သိသလားဘာလို့ပဲတည်တာများလဲအတိတ်ကိုပဲပြန်တည်တယ်နောက်ကြောင်ပြန်လှန်တယ်နောက်ကြောင်ပြန်လှန်လူတယောက်တွေ့ရင်ကိုယ့်ဘောကောင်းခင်ကောင်းတယ်ကွာအဲအဲ့ဒါနောက်ကြောင်ပဲမကောင်းဘူးဆိုရင်လည်းမကောင်းဘူးကွာသမင်းဟင်းတွေစားတယ်ဒီဟင်းလေးတွေ့ဟာဒီဟင်းကကောင်းတယ်ဆိုတာအရင်တုန်းကစားဘူးလို့ကောင်းမှန်းသိတာပေါ့အရင်တုန်းကမစားဘူးရင်ကောင်းမှန်းသိပါ့မလားမကောင်းဆိုမှတ်တယ်ဆိုတဲ့ကဘယ်တွေ့လို့လဲအတိတ်တွေ့လို့လေဘာမှမမြင်ဘူးတဲ့စားစားတခုကောင်းတယ်ဆိုတဲ့ပြောလို့ရမလားအကောင်းဆိုးမပြောပဲလို့ထားနိုင်လားတော့အဲဘာမှမမြင်ဘူးတဲ့အစားအစာတကူအကောင်းဆိုးပြောလို့မရဘူးအဲဒီလိုသဘောမျိုးပဲလူတွေကတွေးလိုက်တာနဲ့တပိုင်းနဲ့ဟာတာကောင်းတယ်နီးတူနဲ့မှတ်ပြီးတော့လဲကောင်းတယ်ခဲအဲ့တော့ကောင်းတယ်မကောင်းဘူးဆိုတာဘာလို့ပြန်ဖော်တာလဲအတိတ်ကိုပြန်ဖော်တာအခုဒီမှာဘာလို့อ่ะအတိတ်ကိုမေ့ထားခဲ့ထားခဲ့တော့တဲ့နေဆိုတာရှိရမရှိတော့ပါဘူးအတိတ်ဆိုတာရှိတော့တဲ့အရာမဟုတ်ဘယ်မှမရှာလို့မရတော့ဒါပေမဲ့လူတွေကအတိတ်ကိုထားခဲ့သလားမထားခဲ့ဘူးလားထားခဲ့ပါဗျာအမြဲတမ်းပြန်ခေါ်တယ်နော်အမြဲတမ်းပြန်ခေါ်တယ်အနာဂတ်ကိုလည်းပဲကြိုမြင်သလားမမြင်ရဘူးဒါပေမဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်များကြတော့အနာဂတ်ကြည့်လိုက်သိသလားမသိဘူးလားသိတယ်ဘုရားကအဲ့ဒီအနာဂတ်နဲ့ပတ်သက်လို့ဒီမှာဂျုံလုံးဂျုံကိုက်အင်ဂုတ်ထုံမှာဘေးကြီး၅မျိုးကိုခေါ်ခဲ့တာရှိတယ်ဟိုဘေး၃မျိုးကလည်းလာမှာ
เนาะมปูเนี่ยดีเบ้တွေอ่ะแหละลามานอกถ้าลาแม้เบ้จี5မျိုးสุดาฉิดีเด้ไกลတော့เบ้จี5မျိုးอ่ะแหละลาออกมาเว้ยเด้โอเบ้นาเบ้เตเบ้อาเบ้တွေแหละโอเบ้นาเบ้เตเบ้ถ้าတော့ตีบาเด้โอเวนาเวเตเวเด้ดาอนาคตมาลามาเนาะอะกุลาณีบีบ่แกไอ้โอเวนาเวเตเวพี่รอบาเวลาแลซะรอลูติ้งกวยเด้เบลูติ้งกวยเด้เบลูรีกวยบยาเด้เบเด้ลูรีอยู่วาระမျိုးๆเนี่ยปยัตนาผิดจำเด้พะยาก็เตชาฮ้อท้าแกดาเองกุโดมาตั้วจีရှိเด้လူသင်ကွဲတဲ့ပေလူချင်းချင်းကွဲပြားကြလိမ့်မယ်တဲ့လူတွေဟာနောက်ပိုင်းလူဦးရေများလာပြီလေလူဦးရေများလာတော့ကွဲပြားကြတော့မှာအယူအဆတွေမတူကြတော့အဲလူတွေကွဲပြားရင်နောက်ထပ်ဘေးလာတဲ့တန်ဃာတွေသင်ကွဲမဲ့ပေတဲ့ယဟန်တွေကွဲမဲ့ပေလည်းရှိတယ်တန်ဃာသင်ကွဲတဲ့ပေတန်ဃာတွေလည်းပဲလူတွေကိုကြည့်ပြီးတော့ရှောက်ကွဲရတော့မယ်ကဲအဲ့တော့တန်ဃာတွေသင်ခွဲတော့ဘာဖြစ်တယ်လဲလူတွေသင်ခွဲတော့ဘာဖြစ်တယ်လဲလူတွေကွဲပြားတော့ရံဖြစ်ကြပြီလူတွေကွဲပြားတော့ဘာဖြစ်လဲရံဖြစ်ကြပြီတန်ဃာတွေကွဲပြားတော့ဘာဖြစ်တယ်လဲအကြောင်းများတယ်တန်ဃာတွေသင်ခွဲတော့အကြောင်းများတယ်တန်ဃာတွေကွဲပြားတော့တရားပြောက်တယ်တဲ့ဘာပြောက်လဲတရားတွေပြောက်တာဟိုအကြောင်းနဲ့ကွဲတာမဟုတ်အမှန်တရားတွေပြောက်တော့မယ်ဟုတ်လားအဲ့တော့သူလည်းပဲအရေးကြီးရာအရေးကြီးရာပဲလူတွေသင်ကွဲတော့ရံဖြစ်တယ်ရံဖြစ်တော့လူတွေကွဲပြားတဲ့နေပိုင်းနဲ့တန်ဃာတွေကလည်းကွဲကြပြီသူလူကိုလူတန်ဃာတွေသင်ကွဲတော့အမှန်တရားတွေဘာဖြစ်လဲပြောက်တာတန်ဃာဆိုတာအမှန်တရားထုတ်ပေါ်ရတဲ့အဖွဲအမှန်တရားထုတ်ပေါ်ရတဲ့အဖွဲဘုရားကအမှန်တရားကိုတည်လို့ထုတ်ပေါ်ခဲ့တယ်။သူမရှိတော့တဲ့နောက်ပိုင်းသူ့ကိုဇာဘာထားခဲ့။တန်ဃာထားခဲ့တယ်။တန်ဃာဆိုတာဘာလို့ကိုလဲ။အမှန်တရားကိုဖော်ထုတ်ဖို့အမှန်တရားကိုတည်အောင်ဖော်ထုတ်ဖို့ကိစ္စမှာတန်ဃာတွေကွဲပြားတဲ့တပြိုင်နဲ့အမှန်တရားဟာပျောက်သွားပြီ။အဲဒါအမှန်တရားပျောက်သွားတဲ့ငယ်အမှန်တရားပျောက်သွားပြီဆိုရင်ပြဒနာဆိုတာကြီးကျယ်ဖြစ်တော့မှာ။အမှန်တရားမှမရှိရင်တော့ကိုထင်ရကိုဆိုင်တော့မှာပဲ။နော်အမှန်တရားမရှိရင်ဘာဆိုင်မလဲကိုထင်ရကိုဆိုင်မှာဘာတရားမှမရှိတော့ရင်ကိုထင်ရကိုဆိုင်တော့မှာပဲတတ်ကောင်းတယ်လဲထင်မှာပဲခိုးကောင်းတယ်လဲထင်မှာပဲလိန်ကောင်းတယ်လဲထင်မှာပဲအဲ့တော့အမှန်တရားပြောက်ရင်အကုန်လုံးထင်ရဆိုင်ရင်ပြဿနာတွေဟာဘုံလူပွဲလို့ရံဖြစ်ကြတာတော်သေးတယ်တန်ခါပွဲလို့တရားပြောက်သွားရင်ပိုဆိုးသလားမဆိုးဘူးလားဆိုးတယ်အဲ့တော့ဒီဘေးတွေလည်းမှတ်ပေါ့အဲ့ဒီဘေးတွေမှတ်တော့ပြောရင်းနဲ့ပါရမီကမရောက်တော့ကဲအဲ့တော့ဒီဘေးတွေမှတ်ပြီးတော့အခုဥပေက္ခပါရမီလေးပါအရေးကြီးတယ်ဥပေက္ခပါရမီတော်တော်အရေးကြီးတယ်ဥပေက္ခပါရမီဆိုတာဘာလို့တာလဲမေ့ထားတာမေ့ထားခဲ့တော့တကယ်လည်းပဲအတိတ်ဆိုတာရှိသလားတဲ့အတိတ်ဆိုတာဘယ်မှရှာလို့မရတော့အတိတ်ဆိုတာရှာလို့မရတော့ဘယ်ပုံစံနဲ့မေ့ရမလဲဘယ်ပုံစံမေ့ရမလဲဆိုတော့အဲ့ဒါကျင့်စဉ်ပဲကျင့်စဉ်ပဲဆိုတော့ပါရမီဒီကဥပေက္ခဥပေက္ခပါရမီဒီဘယ်မှာဖြစ်တယ်လဲတဲ့ဥပေက္ခဖြစ်နိုင်တဲ့နေရာတွေကြည့်လိုက်တော့မြင်စိတ်မျက်စိမှာဥပေက္ခဝေဒနာပေါ်တယ်တဲ့မျက်စိမှာဘာဝေဒနာပေါ်လဲဥပေက္ခဝေဒနာနားမှာလည်းဥပေက္ခဝေဒနာနှာခေါင်းမှာလည်းဥပေက္ခဝေဒနာရှာမှာလည်းဥပေက္ခဝေဒနာဥပေက္ခဘယ်နှမျိုးတွေ့လဲ၄မျိုး၄မျိုးခန္ဓာကိုယ်ကြတော့ဒုက္ခဒုက္ခဆိုပြီးခွဲတယ်ခန္ဓာကိုယ်နာရင်ဒုက္ခဝေဒနာဒုက္ခခံတဲ့စိတ်ပေါ့ဒုက္ခကိုသိတဲ့စိတ်အနာကောကမနာမကျင်တဲ့တက်တက်တာတာဆိုရင်ဒုက္ခမျက်စိကမြင်စိတ်ပေါ်တယ်အဲ့ဒီမြင်စိတ်မှာမျက်စိကမြင်ယုံပဲမြင်တာနားကလည်းကြားယုံပဲကြားတာအဲ့တော့မြင်စိတ်ကြားစိတ်ဆိုပြီးတော့ပေါ်လာတယ်ဒါသိပြီပေါ့မြင်စိတ်ကြားစိတ်အနံ့နံတဲ့စိတ်အရသာသိစိတ်အရာသာတိစိတ်ဒုရိယအဲ့ဒါဥပေက္ခမထားနိုင်မ
မြင်တယ်ဘသူမြင်လဲငါမြင်တာငါမြင်တယ်မှတ်ထားတယ်ဘသူကိုမြင်တာဘယ်ဝမြင်တာဘလို့ကောင်းကောင်းတာဘာမကောင်းတာဘယ်ရာလေးကောင်းတာဘယ်ရာမကောင်းတာမေ့ထားတာလားမှတ်ထားတာလားမြင်စိတ်ကတော့မြင်ပြီးပျောက်သွားတာပဲမြင်ယုံနေမြင်ပြီးတော့ဘာဖြစ်လဲပျောက်သွားတာအဲ့ဒီမြင်စိတ်ပျောက်သွားတာကိုမိမိတို့ကမပျောက်နိုင်ကြဘူးမမေ့နိုင်ကြဘူးမြင်စိတ်ကမြင်ယုံမြပဲဘာမှတိတတ်တာမဟုတ်ဘူးမြင်အဲ့ဒီမြင်စိတ်လေးကဘာဝေဒနာလဲဥပ္ပခာဝေဒနာမျက်စိဥပ္ပခာဝေဒနာပေါ်တယ်ဘာကြောင့်ဥပ္ပခာဝေဒနာပေါ်တယ်လဲဆိုတော့မျက်စိကြည့်တဲ့အခါမှာအကောင်းဆိုးဆိုတာမရှိပါဘူးမျက်စိကအကောင်းဆိုးကိုရွေးကြည့်သလားမကြည့်ပါဘူးမကောင်းလဲကြည့်တာပဲကောင်းလဲကြည့်တာပါဘာဝေဒနာလဲဥပ္ပခာမျက်စိကအငယ်၍များဥပ္ပခာမဟုတ်ဘဲနဲ့ဒုက္ခဒုက္ခဆိုရင်သူအကောင်းဆိုးသူရွေးမယ်ဒါပေမဲ့မျက်စိကအကောင်းဆိုးရွေးလားမရွေးဘူးဒါပေမဲ့စိတ်ကတော့ကောင်းနဲ့ဆိုးတယ်ဆိုပြီးတော့မျက်စိကမြင်ုံများတွေမြင်ပြီးကောင်းတယ်လို့လည်းမသတ်မှတ်ဘူးဆိုးတယ်လည်းမသတ်မှတ်တကယ်လို့မျက်စိကအကောင်းဆိုးသတ်မှတ်ရင်သူဘာရွေးကြည့်မလဲသဘောပေါက်လားနားကလည်းပဲကြားစိတ်ကကောင်းတာလဲကြားတာမကောင်းတာလဲကြားတာအဲ့လိုကြားတော့သူကအကယ်၍မြတ်ကြားစိတ်ကအကောင်းဆိုးကိုတိပါတယ်ဆိုရင်ဘယ်ဟာကိုသွားယူရမလဲကောင်းတာကိုကောင်းတာကိုပဲယူထောင်ပါဘောနားကကောင်းတာကိုယူထောင်သလားကောင်းတာကိုမကောင်းတာကိုကြားသလားမကောင်းတာကိုကြားတယ်ကဲဒီတော့မြင်စိတ်တွေကြားစိတ်တွေအနံ့နံတဲ့စိတ်ရတာတိတဲ့စိတ်တွေဟာတိယုံများပဲကောင်းမကောင်းကဘယ်သူကဆုံးဖြတ်လဲအဲကြံစီတွေးတော့တဲ့စိတ်ကဆုံးဖြတ်တယ်။ကိုယ်ရင်ထဲမှာရှိတဲ့စိတ်ကမျက်စိရမြင်ရင်လည်းအတိ။ပြီးတဲ့ခါကျတော့အာရာအကောင်းဆိုးပဲဆိုပြီးတော့ဘယ်ကဆုံးဖြတ်လဲ။စိတ်ကနေပြီးတော့ဒါကောင်းနဲ့မကောင်းဘူးလို့ဆုံးဖြတ်တယ်။မျက်စိကတော့မြင်ယုံများပဲ။နားကကြားယုံများ။အဲ့ဒါမြင်တာလေးဟာမြင်တယ်သိတယ်။မြင်သိတာနဲ့တပြိုင်နဲ့အဲ့ဒါရှိသေးလား။မြင်သိစိတ်ကမရှိတော့။မရှိတော့ဘူးနော်။အာဥပမာနဲ့ပြောမှဒီသဘောပေါ်လို့ကတော်တော်ခက်ပါတယ်။စာရဲကပေးတဲ့ဥပမာပဲထပ်ခါထပ်ခါလည်းပြောခဲ့ဘူးပါတယ်။ရှက်စီလက်တယ်မျက်စီနဲ့ကြည့်လိုက်တော့ရှက်စီလက်တာကိုတွေ့ရသလားတွေ့ရတာပေါ့ရှက်စီလက်တာတွေ့သလားမတွေ့ဘူးလားရှက်စီမလက်ခင်ကအဲ့ဒီရှက်စီကရှိသလားရှက်စီလက်တာကိုတီးလိုက်တဲ့အချိန်ကရှိသေးလားရှိပါဘူး။ဒါဆိုရင်ရှက်စီလက်တယ်လို့တီးတဲ့အချိန်ခါမှာဘာကိုတွေ့ရမရှိတော့တာကိုပဲတွေ့ရတတိထားကြည့်ရင်ဘာတွေ့လဲမရှိတာပဲတွေ့ရနော်အခုအတန်ကြားတယ်အာကြီးရေကဆိုတော့မပြောခင်ကအဲ့ဒီအတန်ရှိလားရှိပါဘူးအာကြီးရေကလို့တီးလိုက်တဲ့အချိန်ခါမှာအဲ့ဒီအတန်ရှိသေးလားရှိပါဘူးဒါဆိုတတိထားကြည့်ရင်အတန်ကြားစိတ်ဖြစ်ပေါ်မှုဟာဘာတွေ့ရမရှိတော့တာပဲတွေ့ရမရှိတော့တာပဲတွေ့ရတယ်အနန္တန်လည်းဒီတိုင်းပဲလေဘာနန်လေးရအနန္တန်တီးရတီးပြီးစိတ်ကတခြားပြောင်းသွားတာနဲ့အဲ့ဒီစိတ်ရှိသေးလားမရှိတော့ဘူးအဲဒီကပြောမှာပေါ့ဒီညော်နှန်းနေရအကြာကြီးပဲအကြာကြီးပဲဆိုပေမဲ့တစ်ခါတိတစ်ခါပြောက်ပါပဲကိုနောက်တစ်ခါတိလို့တာနောက်တစ်ခါနှာခေါင်းနဲ့ညော်နှန်းဝင်လာတယ်ညော်နှန်းကတော့သူကသူတစ်ခါရှူလိုက်ရင်တစ်ခါတိသလားမတိဘူးလားမရှူဘဲနေတော့ရင်တိပါတော့မယ်ကိုထက်ခါထက်ခါရှူလို့ထက်ခါထက်ခါတိနေဒီညော်နှန်းကမပြောက်သလားပြောက်သလားပြောက်တာတကယ်တော့ညော်နှန်းဟာပြောက်သွားတာမြဲနေတာမဟုတ်ဒါပေမဲ့ကိုကတစ်ခါရှူတစ်ခါတိပဲအဲ့ဒီတစ်ခါရှူတစ်ခါတိကိုထကထကရှူနေတော့ဒါကြီးညှော်နှံ့ကြီးရှိနေသေးတယ်လို့ထင်တာတကယ်တော့သေချာသတိထားကြည့်ရင်အခုရှူမိအခုပျောက်သွားတာသေချာသတိထားကြည့်တော့ရှိတာတွေ့ရလားမရှိတာတွေ့ရလားမရှိတာတွေ့တာအဲမရှိတာတွေ့တယ်ဆိုတော့မရှိတော့တဲ့အရာကြီးကိုဘာလုပ်ရလဲထားခဲ့တော့ဘောမရှိတာကြီးကိုဘာလုပ်ရလဲကိုကထားနိုင်သလားမရှိဘူးဆိုတာသိရင်ထားခဲ့လို့ရသလားမရဘူးရပါရဲ့ရှိမှမရှိတော့ပဲရောက်တော်သူရှာရင်တွေ့သေးတော်သူကြာရင်သေတော့ရှိသေးလားရှိတော့မရှိတော့ဘာလုပ်လဲထားခဲ့တယ်လေဟုတ်ပါထားခဲ့လိုက်ပြီသေတဲ့ပုဂ္ဂိုလ်မထားခဲ့တဲ့သူရှိလားဘယ်သူမှထုတ်ပိုးပြီးယူသွားတာမရှိပါဘူးเนาะထုတ်ပိုးလို့ရတယ်ဒါပါတော့ကိုမွေးကစားကလေးလေးတွေသေးသွားလဲပဲပြစ်ပလိုက်တာပဲထားခဲ့သလားမထားခဲ့ဘူးလားထားခဲ့ပါဘူးထုတ်ပိုးပြီးယူသလားရှိလို့လားမရှိလို့လားရှိလို့ပါမရှိတော့ဘူးလေအသက်ထင်ရှားမှမရှိတော့ဘယ်လောက်တော့မထားခဲ့
အဲ့ဒါကြတော့သူတို့ကဒီရုပ်ပိုင်းဆိုင်ရာတော့ထားခဲ့နိုင်တယ်စိတ်ပိုင်းဆိုင်ရာမှာမထားခဲ့နိုင်အဲ့တော့ထားခဲ့ရမယ်မရှိတာကိုမရှိမှန်းသိရင်ထားခဲ့နိုင်မလားမထားခဲ့နိုင်မလားထားခဲ့နိုင်မယ်ထားခဲ့နိုင်ရင်ဘာဖြစ်မလဲဥပိ္ပခာပါရမီဖြစ်ကြတနာစရာလာပါတော့မယ်ကိုယ်နဲ့ယံဖြစ်ထားတယ်ယံဖြစ်တုံးတော့ရှိတယ်ယံဖြစ်တယ်လို့သိတတ်တဲ့အချိန်ကရှိသေးလားမရှိတော့တဲ့အရာကြီးယူလာရင်ဘာပါရမီပြောက်မရှိတော့တဲ့အရာကိုထားခဲ့နိုင်ခဲ့ရင်ဘာပါရမီရောက်မလဲဥပိ္ပခာပါရမီရောက်ရင်ငြိမ်းမလားမငြိမ်းဘူးလားငြိမ်းပါဘူးထားခဲ့ပြီးပြီလေနောင်တွဲ့ရင်အတ္တတွေကြီးပဲနောင်တွဲ့ရင်အတ္တတွေကြီးပဲအဲ့ဒါအရှင်မဟာကတ္တပသရာရှိပါတယ်ဘုရားလက်ထက်ကဘုရားသာသနာတော်မှာအရေးကြီးဆုံးပုဂ္ဂိုလ်1 2 3နံပါတ်3နံပါတ်1ကအရှင်သာရိပုတ္တရာနံပါတ်2ကအရှင်မဟာမောက္ခလံနံပါတ်3ကအရှင်မဟာကတ္တပအဲ့ဒီအရှင်မဟာကတ္တပသူကတွေးတဲ့လူတိုင်းကိုတခါမှမမြင်ဘူးတဲ့သူလို့ပဲမှတ်ပါတယ်တဲ့အရှင်မဟာကတ္တပသူကတွေးတဲ့လူတိုင်းကိုဘယ်လိုမှတ်လဲအခုမှမြင်ဘူးတဲ့သူလို့ပဲမှတ်တယ်ဘယ်တော့မှသတိမထားဘူးဒီနေ့တွေ့တယ်ဒီနေ့ဟာဒီလူဟာအစ်စ်ပဲနောက်နေ့တွေ့တယ်နောက်နေ့ဒီလူဟာအစ်စ်ပဲဒီလူပဲပြန်တွေ့တယ်ဒီလူဟာသူတခါမှမတွေ့ဘူးတဲ့သူအဲ့ဒါအတိတ်ကိုပါလောက်တာလေထားခဲ့တာအတိတ်ကိုထားခဲ့တော့သူချမ်းသာသလားမချမ်းသာဘူးလားတကယ်ချမ်းသာတာအခုမှအစ်စ်တွေ့တယ်ဆိုတော့သူ့ကိုကောင်းတယ်ဆိုတယ်လို့ပြောလို့ရဘူးရှေ့စရာမုန်းစရာလို့လားတခါမစားဘူးတဲ့အစားအစာကောင်းတယ်ဆိုတယ်ပြောလို့မရတယ်လို့အခုမှအစ်စ်ရဲ့လို့တွေ့ခဲ့ရင်အဲ့တော့အကောင်းဆိုးခွဲလို့ခွဲစရာလိုသေးလားခွဲရောခွဲသေးလားမခွဲဘူးအဲ့လိုမခွဲဖို့အတွက်ဘာပါရမီရှိမှလဲဥပ္ပခာပါရမီရှိပါလားခဲရင်လားမခဲရင်လားခဲရင်တယ်ခဲဒီတော့ဒီဟာခဲရင်ပေမဲ့သဘောတရားသိရင်ထားနိုင်ပါတယ်သဘောတရားသိရင်ထားနိုင်ပါတယ်လောကမှာလူတွေအတန်းတယောက်ဆက်သွယ်ကြဆက်သွယ်ကြတော့ဟာတခါလေပျော်ပြီးမှတ်ထားကြတယ်အဲ့လိုမှတ်ထားတာဒါလောကရဲ့သဘောမှေ့ထားတာကလောကုတ္တရာရဲ့သဘောလောကုတ္တရာဆိုတာလောကကထွက်ခြင်းတဲ့ပုံကိုယ်တွေလောကုတ္တရာကျင့်စဉ်သိချမ်းသာဖို့အတွက်ကျင့်စဉ်အတိတ်အတိတ်တွေတွေ့တဲ့ပုဂ္ဂိုလ်ဟာသူမှာဒါနဲ့ပတ်သက်ပြီးအကောင်းဆုံးမခွဲတော့သူတို့စိတ်တွေကလွတ်လပ်လွတ်လပ်နေတဲ့အတွက်စိတ်ဟာချမ်းသာနေတယ်အကောင်းဆုံးခွဲရင်မလွတ်လပ်တော့ဘူးမလွတ်လပ်တော့စိတ်ဟာမချမ်းသာတော့အဲ့တော့ရှင်မကတ္တဗတိတွေ့တဲ့သူတိုင်းကိုဘယ်လိုမှတ်လဲဒီအခုမှတွေ့တယ်လို့ပဲမှတ်အခုတွေ့ပြီလည်းပဲသူဟာတကယ်စဉ်းစားကြည့်ရင်မြင်သည့်မြင်ပြီးသည့်တိုင်းတစ်ပြိုင်နဲ့ရှိသေးလားမရှိတော့ဘူးသတိထားကြည့်ရင်ဘာတွေ့ရလဲမရှိတော့တာပဲတွေ့ရနောက်တစ်ခါပြန်တွေ့တော့အစ်စ်လားဟောင်းလားအစ်စ်တည်းကြီးပဲအဲအဲ့ဒါလို့ရှုရင်အဲ့ဒါဝိပဿနာအဲ့ဒါလို့ရှုရင်ဒါတရားအားထုတ်တာဝိပဿနာဆိုတာမရှိတော့တာကိုမြင်အိဋ္ဌအဲ့ဒါဝိပဿနာလောက်တာပဲအဲ့တော့အဲ့လိုဝိပဿနာလောက်နိုင်မှုအရေးရှိတုန်းကမှတ်ထားတဲ့အမှတ်တွေကိုဘာလို့ပါဖျောက်ပြရလူပဲသူပဲခွေးပဲကြောင်ပဲသူပဲငါပဲပုဂ္ဂိုလ်ပဲယောက်ျားပဲမိန်းမပဲဆိုတဲ့အမိတွေကိုဖျောက်ပြစ်နိုင်မှာမဖျောက်ပြစ်နိုင်သမျှအကောင်းဆိုးထတာလာမလားမလာဘူးလားလာတယ်လာလို့ရှိရင်အခုပြောတဲ့မရှိတော့ပါဘူးဆိုတဲ့အရာကိုကြည်နိုင်မှာတော့မလားကြည်နိုင်တော့မကြည်နိုင်တော့ဘူးအဲဒီတော့ဒီအိဋ္ဌပယ်ကနည်းနည်းလေးနဲ့သွားပြီအတူတူပဲပြစ္ဆုတ်ပန်တဲတဲ့ကြည့်ရင်မရှိတော့တာပဲတွေ့တယ်ပြစ္ဆုတ်ပန်တဲတဲ့ကြည့်ဘာတွေ့လဲဖြတ်စီလက်တယ်တိလိုက်တယ်ပြစ္ဆုတ်ပန်တယ်တိတဲ့အချိန်ကအဲ့ဒီဖြတ်စီရှိသေးလားအတန်ကြားတယ်အဲ့ဒီအတန်ရှိသေးလားဘာတွေ့လဲပြစ္ဆုတ်ပန်တဲ့ကြည့်ရင်မရှိတာပဲတွေ့တယ်စတော့ကလည်းမရှိဘူးတိလိုက်တဲ့အချိန်ကလည်းမရှိတော့အဲ့လူတွေကယူတာအဲ့မရှိတော့တဲ့အရာကိုအရှိလောက်ထားကြဘာပြောက်ပါလဲဥပိ္ပခာပါတယ်ဥပိ္ပခာဆိုတာဘာလောက်ထားတာလဲမေးတာတာထားခဲ့တော့ကြံလဲကြံခဲ့ပြီကြံခဲ့သလားမကြံခဲ့ဘူးလားအဲကြံခဲ့တာကိုမထားခဲ့နိုင်ပြန်ယူလာကြအဲဒီတော့ဒီရှင်မကတ္တပနဲ့ပတ်သက်ပြီးတော့သူ့ရဲ့ထူးခြားချက်လေးပြောပါဦးမယ်ပါရမီတွေမှာပါရမီတွေဘယ်လောက်တောင်ပြည့်တဲ့ပုဂ္ဂိုလ်လဲဆိုတော့ဓာရီဂုံလို့ခေါ်တယ်ခန္တီပါရမီအဲဒီခန္တီပါရမီမှာရှင်မကတ္တပဆုံးခံကြွားတခါတော့ငါလည်းကြွားလည်းကြွားဘောဆင်းရဲသားဗောလေဟိုတထောင်းသားဗောတထောင်းသားသူ့ကိုဆွန်လောင်အနူကဆွန်လောင်တော့သူ့လက်ကလည်းအနာရီနဲ့ရိရွယ်ပြီးသူလောင်းလိုက်တဲ့အချိန်လက်တန်းလေးကတပိတ်တည်းပြတ်ကျသွားတယ်
ရကြသွားတော့ရှင်မကတ္တဘာကြီးလက်တန်းလေးဖယ်ပြီးအိုက်ဆုံးဖုံးပေးတယ်။စဉ်းစားကြည့်တယ်။စားနိုင်ပါမလားမြို့တော်။ဘာပါရမီလဲ။ခန္ဒီပါရမီတီးခန္ဓာအကောင်းလာလာဆိုးလာလာမတုံလို့ဘူး။အကောင်းလာလာဆိုးလာလာမတုံလို့ဘူး။ဦးဇင်းတို့ဆရာတော်ကြီးအဲ့ဒီတစ်ချက်အံ့ဩဖို့ကောင်းတယ်။တို့မြို့မှာလည်းရှိတာရောတရောင်းစားတွေကဲပါလေဆိုတာရှိ။တင်ဆိုင်ကုန်းနေဆရာတော်ကြီးစွန်းသားပင်ဆရာတော်ကြီးကဖုံးပေးတယ်ကျန်တဲ့ရဟန်းတွေမစားနိုင်ရသူတော်မနဲ့ပဲပင်မိုးရင်ကားတွေပါတွေကရရင်ကောင်းလေးရဟိုဝဲဒီဝဲအဲ့ဒါဆရာတော်ကတော့ဖုံးပေးတာပဲမရင်ရှိရှိနဲ့ပြန်တော်မူပါပါကြီးဆရာတော်ကြီးအဲ့တရောင်းသားတွေကလူတဲ့ဟာသူစားနိုင်တယ်ကျန်တဲ့ရဟန်းတွေကမစားနိုင်နည်းနည်းလေးပေါ့ဟန်ဆောင်မဆောင်တော့နည်းနည်းစားကြတာပေါ့အဲ့ဒါယွန်းနေခေါ်ပါပေါ့အဲ့ဒါဘာကုံမရှိတာလဲဘာပါရမီမရှိတာလဲခန္ဒီပါရမီမရှိတာဒီမကန်နိုင်ဘူးစားစရာဆိုတာစားစရာစားစရာပဲစားရမှာပဲเนาะအကောင်းဆိုးဆိုတာခံနိုင်ရင်ရှိရပုံကမခွဲရဘူးအဲ့ဒါသာတင်တိုင်းလေးတစ်ထိုက်ရှိတယ်ကျွန်တော်တို့မှာအဲ့ဒီတရောင်းသားတွေကလည်းစီးပွားဥစ္စာတော်တော်ပြည့်စုံပါတယ်သူတို့ကတော့ဒီတရောင်းသားကလည်းတရောင်းသားကလည်းဟိုသူတို့ကဘာကြောင့်တောင်းတယ်လဲတော့မပြောတတ်ဘူးမျိုးရိုးလာတော့မပြောတတ်ဘူးတောင်းတော့တောင်းတယ်နည်းနည်းပါးပါးတောင်းတယ်နေတာထိုင်တာဆေးကုပြီးတော့နေတော့သူတို့တော်တော်ဆင်ပြေကြအဲ့ကြောင်တိုက်ကိုဟင်းနေချက်ဖို့ကြောင်လည်းနီးနေတော့သွင်းရိုးချက်ဖို့ဘုံကြီးကတော့ယူတာလင့်အုံပြစ်တာအဲ့မှာမဖုံးမေးဘူးအဲ့ဒါဘာသဘောလဲဆိုတော့ဘာဖြစ်လို့လဲခန္ဒီပါလိသူတို့ချက်ဖို့တဲ့ဟင်းတော်ကောင်းတယ်ဦးဇင်းတို့တွေ့နေတာတွေ့ပြီဘုံကြီးကတော့သွားသွန်းလိုက်သွားသွန်းလိုက်သွားဆိုသွန်းပလိုက်တယ်အဲ့အဲ့ဒီဘုံကြီးတပါရှိတယ်เนาะခုနဦးဇင်းတို့ဆရာတော်ကြီးကတော့အဲ့လိုမဟုတ်ဘူးအဲ့တော့ခန္ဒီပါရမီဆိုတာကြိုက်တာတွေကြောက်တာတွေကိုတီးခံနိုင်နော်ကြိုက်တာလည်းပဲတီးခံနိုင်တယ်ကြောက်တာကိုလည်းပဲတီးခံနိုင်တယ်အဲ့ဒါခန္ဒီပါရမီရှင်မာကသဗ္ဗထုံးပေါ့အဲအဲ့တော့တီးရမှာကခုနပြောတဲ့ဒီຢာတွေကိုအလုံးဥပက္ခပါရမီနေရသတိထားကြည့်ရင်မရှိတော့တာတွေ့တဲ့အတွက်အတိတ်ပဲမရှိတော့တဲ့အရာကြီးကိုဘာလုပ်ရမလဲထားခဲ့ပြီတော့မထားခဲ့နိုင်ရင်တော့ပြဿနာဆိုတာကိုယ်ကောင်းနေရထွက်ပါတော့မလားမထွက်ရင်ဘသူစိတ်ဆင်းရဲကိုပဲစိတ်ဆင်းရဲတာလိုချင်တော့အကောင်းလိုချင်တယ်မကောင်းအောင်ဘသူကလှုပ်ကိုဘာသာကိုလှုပ်ခါတာဒီဥပိ္ခပါရမီသဘောပေါက်ပြီးကျင့်နိုင်ခဲ့တဲ့ပုံကိုများသူတို့ဒီမှာမကောင်းတာရှိပါတော့မလားရှိပါတော့ဒီတော့ဒီပါရမီတွေဟာအခုတလုံးတလေတလုံးတလေနဲ့တော်တော်တိလာပါပြီနော်ဒီနေ့ပြောလိုက်တာလည်းပဲမိမိတို့သဘောတရားပိုင်းဆိုင်ရာမှာအကောင်းနေကြီးပဲပြောသွားတယ်နော်ပထမပိုင်းမှာလည်းအကောင်းနေပဲမြင်မြတ်စိတ်ဓာတ်စဉ်းစားပြုလုပ်ထတာလည်းအကောင်းပဲအစဉ်ပွင့်လင်းရိုးသားခြင်းဖြင့်ဆိုတဲ့တရားလည်းကောင်းသလားမကောင်းလားမေတ္တာကရုဏာမုဒိတာဥပေက္ခဆိုတာလည်းပဲကောင်းတဲ့တရားလားမကောင်းတဲ့တရားလားနည်းအကောင်းနေကြီးပဲပြောထားတယ်အကောင်းလို့ခြင်းတဲ့သူကဘာယူရမလဲအဲ့ဒီကောင်းနေယူဖို့ဒါပဲရှိတာပဲလူတိုင်းကောင်းတာလိုချင်သလားမလိုချင်ဘူးလားလိုချင်ရင်ဒီသဘောတရားတွေကိုမှရှိကိုကောင်းမလားမကောင်းဘူးလားကောင်းချင်မကောင်းချင်ကသူများဖန်တီးတာလားကိုဘာသာကိုဖန်တီးတာလားအဲသဘောပေါက်သွားရင်ဒါဒီနေ့တော့ဒီလောက်ထားလိုက်ပြီတော့ဒါပြီးတော့နှစ်ပတ်ကြာမှာပဲပါရမီတွေဆက်မယ်အဲဒီတော့မြတ်စွာဘုရားသာသနာတော်အတွင်းရှိစွာတည်တံ့ပါစေဗုဒ္ဓသာသနာစည်းတမ်းတည်တူသုံးချိန်ရွတ်ဆိုပြီးတော့ဆုံးသတ်ကြရအောင်ဗုဒ္ဓသာသနာစည်းတမ်းတည်တတုဘုရားနာသနံစီရန်ဒိဋ္ဌတုဘုရားနာသနံစီရန်ဒိဋ္ဌတုသာဓုသာဓုသာဓုကဲမေးခြင်းလည်းပဲပါအေးဟုတ်ပါပြီဒီလိုကိုဒီနိုင်ငံမှာသလိုချင်ပြာဟိုဘလုကောမလဲလဖွာကြီးချိန်မကြာကြပြီးတော့အရန်ကိုပင်ပမန်ရှားပါတယ်ရှားတဲ့ခါကျတော့ရလာတဲ့ပတ်စံဥမှာတသိမ်းပဲထားပါတော့အဲ့ဒါကိုဒီလိုလို့ဖြူလေတော့ဒါဒီဘက်အပိုင်ဓမ္မပြီမှာကြတော့ဥမှာကားပွဲစားတို့အိမ်ပွဲစားတို့ရှိမယ်သူတို့ကတော့အိမ်တစ်လုံးရောင်းလို့30မြတ်တယ်တဲ့တော့လေမြတ်တဲ့သူတို့လူတွေအလှနဲ့တပြိတော့လူတွေတပြိတော့ပကလူတွေတသိန်းနဲ့ကွာဟာမှုတွေဘယ်လိုများရှိသလဲဆိုတာအဲ့ဒါလေးတော့နည်းနည်းသိနေတာဗျာအရှင်းပြလေးပါဘု
ုံးပိတ်ပြီးတော့ပဲဟင်စိတ်လေးဖုန်းပိတ်ဆိုတော့ပိတ်လိုက်တာပဲ။ဟာစပီကာပိတ်ပြီ။ဒီကအင်တာနက်ကနေကြည့်နေတာပဲ။တကယ်အဲ့ဒါတော့ကြွားချားတယ်လို့ပြောရမှာပဲ။ဟိုစာပေရပြောရင်တော့ဓမ္မိယလတ္ထနဲ့အာဓမ္မိယလတ္ထခေါ်တာပေါ့။ဓမ္မိယလတ္ထဆိုတာကကိုပင်ပင်ပန်းပန်းနဲ့စင်စင်ကြဲကြဲရှာထားတာကိုဓမ္မိယလတ္ထပါဠိလိုပြောရင်မြန်မာလိုဆိုတော့တရားသဖြင့်ရတာလို့ခေါ်တယ်။အဲလိုတရားသဖြင့်ရတဲ့ဟာနဲ့လှူတော့စင်ကြဲတာပေါ့။သီလလုံပြီးတော့လှူတယ်လို့ခေါ်တယ်။တရားသဖြင့်ရတာဟာကိုကျင့်တရားကောင်းကောင်းနဲ့ရတာမလို့ဒါသီလနဲ့ဒါနနဲ့သီလပါရမီဒါနပါရမီပေါင်းမိတာ။တကယ်ပဲများမတရားသဖြင့်ရတဲ့ပုံစံနဲ့လှူရင်အဓမ္မိယလတ္ထခေါ်တယ်။မစင်ကြဲတဲ့အလှပေါ့တီလာအပြည့်ခံပြီးတော့ဒါနမှုပြုလုပ်တာအဲ့ဒါမှားတယ်ဒါနမှလည်းပဲမှန်တဲ့ဒါနရှိသလိုမှားတဲ့ဒါနရှိတယ်မကောင်းတဲ့အလှပေါ့အကျိုးပေးမှဘလို့ပေးသလဲဆိုတာသိရင်ရှင်းသွားလိမ့်မယ်ဓမ္မိယလတ္ထသမားကြတော့အကျိုးပေးရင်တီလာလုံတဲ့အတွက်ပြည်စည်းဥစ္စာလည်းချမ်းသာတယ်လူလည်းကျမ်းမာတယ်လူကလည်းကျမ်းမာရေးကောင်းတယ်ချမ်းချမ်းသာသာလည်းနေရတယ်တီလာကျိုးပေါက်ပြီးတော့ခုနအာဓမီယလတ္ထနီးဖြင့်လူတဲ့ပုံကိုရတော့လူပြန်ဖြစ်လာတာတော့မှလူစဉ်မမီတဲ့လူမျိုးဖြစ်တတ်တယ်။ပတ်စံချမ်းသာပေမဲ့ကျမ်းမာရေးမကောင်းတဲ့ပုံကိုဖြစ်တတ်တယ်။အဲ့ဒါလိုဖြစ်တတ်တယ်။နော်။ပတ်စံရှိကျမ်းမာရေးဟိုပိုလီယိုတထေးသားပေါ့။ပိုလီယိုဖြစ်နေတဲ့တထေးသားလေးတွေဆိုရင်ဒါသူတို့ပြည့်စုံတာရှိကြတယ်။သို့တော့ကျမ်းမာရေးမကောင်းလူစဉ်မမီဘူး။အရာတီလာကျိုးပေါက်ခဲ့လို့တီလာကိုဖျက်ပြီးတော့ဒါနမှုကိုပြုခဲ့လို့ကိုကျင့်တရားမကောင်းမင်းနဲ့အဲမကောင်းသဖြင့်ရတဲ့ပစ္စည်းတွေကိုလူခဲ့မိလို့အဲလိုဖြစ်တာ။နောက်အဲ့ဒါနဲ့ဆက်ဆက်ပြီးတော့ဒါနမရှိဘဲနဲ့တီလာပဲရှိတဲ့ပုံကိုယ်တွေလည်းပဲအဲ့ဒါလည်းပဲအကျိုးပေးရရှိသေးတယ်။တချို့ကအလူလုတ်တယ်အလူမလုတ်ဘူးကောင်းကောင်းမွန်မွန်နေတယ်ရိုးရိုးသားသားကိုယ်တမင်ကိုရှာစားပြီးတော့ကိုချမ်းသာတာကိုကကိုကိုပဲသုံးပြီးနေတယ်။အဲလိုပုဂ္ဂိုလ်မျိုးဟာကွယ်လွန်နေစားရောက်လို့ဒီလတကူကြောင့်လူဘဝပြန်ရရင်လည်းပဲစိတ်ကောင်းရှိတဲ့ဟိုဆိုင်ကသမားတို့ဘာလို့လို့ဖြစ်သွား။နော်။စိတ်ကောင်းတော့ရှိတယ်။သို့တော့သူကမွဲတယ်ငမွဲ။စိတ်ကောင်းရှိတဲ့ငမွဲ။ဒီလလုံပြီးတော့ဒါနမရှိလို့။ခဲအဲ့တော့ဒါတလောက်ဆိုရင်သဘောပေါက်မှာပါ။မေးခြင်းလည်းထပ်မေးဦးပေါ့မရှင်းလို့ရှင်းလည်းထပ်မေးလို့ရပါတယ်သူ့အဆင့်နဲ့သူပေါ့လေမြင်ပြီးသားပုဂ္ဂိုလ်ကတော့ပါရမီပြည့်ပြီးသားပဲလေပါရမီပြည့်ပြီးတဲ့ပုဂ္ဂိုလ်ကလည်းဒီအနတ္တမြင်တာပဲဟိုဆိုလိုတာကတော့သူဆင်းတဲ့သူပေါ့သောတာပန်လည်းသောတာပန်လည်းဥပိ္ပခာရှိတယ်တဂရဂံအနာဂံယဟန္တာဥပိ္ပခာတွေအစင်းစင်းရှိတာဥပမာဆိုရပါဆိုသောတာပန်ဟာဒီအနတ္တဆိုတဲ့သဘောတရားမှာဒါသူဥစ္စာဖြစ်ပေမဲ့ကျန်တဲ့နေရာတွေမှာသူကဥပိ္ပခာမထားနိုင်သေးဘူးဥမာအပြင်ငိုခြင်းငိုမရည်ခြင်းရည်မယ်ဥပိ္ပခာမထားနိုင်သေးဘူးအနတ္တကိုသူသိတယ်ယဟန္တာတို့ရလာတဲ့ဥပိ္ပခာမျိုးကြတော့ခုနပြောသလိုပဲဘာမှမရှိတော့အကုန်လုံးဥပိ္ပခာထားနိုင်တယ်ငိုရည်လည်းမရှိတော့ဥပိ္ပခာလည်းပဲ10မျိုးတောင်ရှိတယ်ဥပိ္ပခာ10မျိုးအဲသူ့သဘောတရားတွေကတော့တစ်ခုနဲ့တစ်ခုသိမတူကြဘူးသို့တော်လည်းပဲဟိုအပြောအဖြစ်ဒီအခြေအနေတည်တည်မာတာကွာဝါတာပါဥပိ္ပခာရဲ့တဘာဝကတော့အခုပြောသလိုပဲအညီမျှထားတာရိုးရိုးမြင်တာတဒန်းနဲ့မြင်တာအခုမှအသေးအသေးရဲ့လို့မြင်တာဘာမှဂယုမဆိုင်တဲ့သဘောပြီးခဲ့တဲ့ခါတွေကိုသ
ထားခဲ့တယ်မိလိုက်တယ်ဆိုတဲ့သဘောပဲအဲ့ဒါဥပေက္ခပြုလိုက်တယ်ဆိုတာတင်မကြံခဲ့တော့ဟိုဘိန်းဘိန်းကြဘက်တွင်ရေမတင်တကယ်ဆိုတာထိတော့ထိတယ်ထိပြီးပျောက်သွားအောင်အဲ့အဲ့ဒီသဘောပဲအဲ့ဒီသဘောရှိတဲ့ပုံကိုကြတော့သူတို့မှာအကောင်းဆိုးကမခွဲကြတော့အကောင်းဆိုးမခွဲကြတော့ပြဿနာဆိုတာလည်းမလာတော့တိတော့တိတယ်ကောင်းမှန်းတိတယ်ဆိုးမှန်းတိတယ်အခုလက်တလောပဲတိတယ်အဲအဲ့ဒါကိုပြန်ပုံမဖော်တော့ဘူးပေါ့ပြန်ပုံမဖော်တော့တဲ့အတွက်နောက်တစ်ခါတွေ့လေအစ်စ်ပဲတိပြီးတော့လည်းပျောက်သွားတာပဲဒါသဘောမမေးနဲ့အလုလုလိုက်ရင်နောက်ပိုင်းတိလိမ့်မယ်အဲဒီသဘောကဒီသဘောကခက်တဲ့အခါကျတော့ပြောရင်ရုတ်တရက်တိတ်လောက်ပဲတိတယ်နားလေတယ်ဘူးဥပမာလေးနဲ့ပြောတော့တာအထိုင်လျောက်နားလေတာတကယ်ရဖို့ကျတော့တော်တော်ခက်တယ်တွေ့တဲ့ဟွာကိုမကျင်တဲ့စိတ်ကအရင်လာတယ်။တွေ့တဲ့ဟွာကိုအဲသဘောကျတဲ့စိတ်ကအရင်လာတယ်။အဲ့ဒါဒါပုဂ္ဂိုလ်ပေါ်မူတည်တာပေါ့။ဟုတ်ကဲ့။ကိုကျင်တဲ့သူကြတယ်လဲကျင်နိုင်မှာပဲ။အဲ့လောက်တော့အောင်ပါလား။ကဲအဲ့ဒါဆိုလေ။သာဓု။